မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်มาราโดน่าหมอกกูเตะฮะวันนี้มาพี่นะนะพี่พี่แหละพี่แหละฮะๆโหนี่น้องนายเนี่ยซอมงาโลลาไม่ญิ่นน่ะเนาะฮะมาร่าช้องน่ะซอพี่อ่ะตาเราญิ่นเนี่ยอ่ะแหละตาเนี่ยลาไม่ลောက်น่ะเนาะเตวาเมมาๆมาโตนี่เนี่ยไม่ลောက်เลยไม่ลောက်ซะเนี่ยงาโลลาพี้เนี่ยฮะล่ะงาซ้วยซี้อ่ะเนี่ยทีละนิดทีละทีละทีละเฮ้ยตูอ่ะโหมาเม้นเนี่ยบ้ามาบ่ต่อแล้วญิ่นมากวายตัดนี่อ๋อမင်းတို့ကလည်းအဲ့ဒါသူဖြစ်နေကြเนาะဘာမှမထူးဆန်းဘူးကိုလန်းကိုသွားတော့ကြဘလုံးလာမယ်လို့မျက်မှန်မှာကိုယ်ရနေဦးမယ်တော်အန်ဒီရေအန်ဒီလာပြီတားရေလာပြီအန်ဒီအန်ဒီတမီးရောတော့မထုံးစံတိုင်းပြဿနာရှာနေပြန်ပြီဟဲ့ဘယ်မှာဖြစ်နေပြန်ပြီလဲဘယ်မှာပြရမှာလဲထုံးစံတိုင်းဘောဝင်းထဲမှာပေါ့ခလေးတွေနဲ့ရံဖြစ်နေရเนาะဟောဒီကောင်မလေးကဒုက္ခပါပဲအန်ဒီရဲ့အန်ဒီရဲ့ကိုတပီးကြောင်းလဲကိုသိရတဲ့အဲ့အချိန်မှာတောက်ခလို့ရှိရင်ကျွန်တော်တို့တခါတည်းဘလုံးနဲ့ရောပြီးကန်မှာပေါ့နော်ကျွန်တော်လည်းဒီတော့တော့နဲ့နေခံရပါအောင်လည်းများတယ်ပြီနော်အချိန်နဲ့ဆက်သူပြန်လာလိမ့်မယ်ဒီလေးဖို့တူတာဘလုံးဖြစ်တော့လဲအဲ့ချက်ပါတခါကြီးလည်းပွင့်တော့မလေးမလေးမိရဘငါ့ကိုပြန်ပြီးဖြစ်တင်နေတယ်ဟုတ်လားဟင်ကိုကိုပြန်ရောက်နေလား sorry sorry ဟိုတမီးကမေတ္တာဖြစ်ဖြစ်နေတယ်ငါ့ကိုစိတ်မပူပါနဲ့အေးငါကလည်းမိရောပဲအချိန်မြင့်စိတ်ကူနေရသိရလားဘာဖြစ်လို့လဲဘာပြရမှာလဲခလေးနဲ့သွားပြီးရံပြစ်နေတယ်ဆုံးဟာအိမ်တော့ပြန်မြောက်တယ်တင်းပြန်လာမြန်လိုက်လားဘသူချွနာလဲပြောင်းဩဘသူရှိမလဲဘသူလဲနားပဲစိတ်မပေါလိချွနွေးချွနွားချွန်ပြအခုကြောက်နေဟလားတတိချီဘူးတော့ကြောက်ကြမှုတဲ့အတိုင်းပဲနားခွေးတကားပြတ်ပြီးလားမလားချွနွားမမီဘာလို့တော့တောင်းကြတယ်ဟာချွန်နေလားဟုတ်တော့ပါဗောတော်လူကြီးတွေချွန်ရလားလို့အေးအဲ့လိုမျိုးအတိုင်တော့မခံကျင်လေပြဿနာဖြစ်အောင်မလုပ်နဲ့ဟောဒီတော့ချုပ်ဘူးဒီမှာချွန်ဆောင်နားဟမရပဲအမီကကစားလာပဲချွန်ထွက်မှာဗောလူဝဲကချွန်ထွက်လာဆက်နေတာဟောပြန်ပြောနေပြီဟောဒီတော့ချုပ်ဟင်းဘောအဲ့လိုကြီးနော်ခဏတော့ကြုတ်ရခင်ဟာထွက်လာတော့ပိန်ပြန်မဲ့အများရဲခင်ဟာသူ့ပြန်လဲပောက်လာလေအကိုပြန်ပြောနေပြန်ဒီကောင်မလေးကလေโม่คนในดูอ่ะตะมี้ตะมี้ว่าติเนี่ยล่ะฮะเจ้าอ่ะตะเกยจิ๊นน่ะอ๋อๆโอเคมวยวยจี้นี่แหละบ้ามาเปียวไม่ได้บาเนี่ยตั้วจิ๊นเนี่ยเอาย้ายไล่หมดเลยเนาะข้าบ่ตัดอันนี้ตัดป่ะครับตัดป่ะตัดดิเอ๊ะๆอาจารย์นี่มาตะมี้เนี่ยตะเกยจิ๊นสรแล้วมันก็ไม่ทราบขึ้นจ้ะมันยังไม่ติไล่อ่ะอ๋อ
မင်းနာမည်နေသူရနော်ဟုတ်ပါတယ်ခင်ဗျအေးအော်မင်းသူရအန်ဒီတခုလောက်မေးပြရစီဒီကားကမင်းရဲ့ဟိုကိုပိုင်ကားလားဒါမှမဟုတ်ဟိုစပေါ်တင်ပြီးတော့မင်းကနှားမောင်းတာလားအော်ကျွန်တော်ကဟိုဟာဟိုစပေါ်တင်ပြီးတော့လေနှားမောင်းတာပါအော်မင်းမိသားစုတရားရောကျွန်တော်မိသားစုအကြောင်းပြောရမယ်ဆိုရင်တော့ကျွန်တော်အမေကဆုံးသွားခဲ့တာကြာပါပြီကျွန်တော်အဖေကဟိုအခုထောင်ထဲမှာပါဟမ်ထောင်ထဲမှာဆိုတော့ဘာဖို့နဲ့လဲကွယ်လူသက်မှုပါအဲ့ဒါဒီလိုပါဟိုကျွန်တော်အဖေကလေဟိုလူသက်မှုဆိုရင်မဲ့လေဟိုသူများကိုမတရားဟိုလူသက်ပြီးတော့ထောင်ချသွားတာမဟုတ်ပါဘူးဟိုဖေဖေကိုမတရားအကောက်ကြံလို့လေအဲ့ဒါလက်တော့ပြန်ရင်းနဲ့လူသက်မှုကျွတ်လို့ဆိုလို့ဖြစ်ပြီးတော့ထောင်ချသွားတာပါခင်ဗျာဖေဖေထောင်ချသွားတဲ့အချိန်မှာကျွန်တော်က12နှစ်13နှစ်သားလောက်ပဲရှိအောင်ပါဖေဖေကသူလက်ထောင်ချအောင်သူယုံကြည်အားထားရတဲ့သူ့ရဲ့မိတ်ဆွေဒေါ်တင်ဆန်းတို့အိမ်မှာကျွန်တော်အပ်သွားခဲ့တာပါခင်ဗျာကျွန်တော်ကဒီအချိန်မှာကိုယ့်စောက်ပုံကိုရက်နိုင်နေပြီဆိုရင်လည်းအနီဒေါ်တင်ဆန်းတို့ဗီဇာစုကနေပြောခွဲပြတ်မသွားပဲနဲ့သူတို့ကျေးဇူးတွေကိုဆက်ရင်းနဲ့အဲ့အိမ်မှာပဲဆက်နေဖြစ်နေရပါတယ်ဟိုကျွန်တော်ကလေအခုမိုးတို့နဲ့အတူတူအဝေးစင်တက်ကိုတက်ပါတယ်ဟိုအားရရက်တွေဆိုလို့ရှိရင်အခုလိုမျိုးတက်ဆီဆွဲပြီးတော့အနီဒေါ်တင်ဆန်းတို့ရဲ့ကျွေးကျေးဇူးကိုတက်နိုင်တယ်လို့လေးပြန်ဆက်နေရပါအေးပေါ့ပဲဟိုလူဆိုတာမျိုးကတယောက်နဲ့တယောက်ဘာချင်းပဲတူကြပါမလဲတယောက်တစ်မျိုးစီပေါ့မဟုတ်ဘူးလားအန်ဒီကတော့လေအန်ဒီသမီးလေးရဲ့ဘဝကိုជីជីမှန်းထားတာဒီချက်ပို့ပြီးတော့ជីပွားအောင်တိုးတက်အောင်မြင့်မားအောင်အပြည့်ကြီးပဲထားတာအထူးသဖြင့်တော့ပဲသမီးလေးရဲ့အိမ်တော်ဘက်ပေါ့သမီးလေးရဲ့အိမ်တော်ရေကိုအန်တီကလေအန်တီကိုယ်ကထိန်းချုပ်ထားတာတော်ရုံကံရုံလူဆိုအမလေးအန်တီတက်စီဒီမှာတိုးကိုမတိုးတာအန်တီကလေအန်တီသမီးကိုဒီမှာလည်းမထားအောင်နိုင်ငံသားကိုပို့ပါဘုမာကြတော့အဆက်အသွယ်ကောင်းလေပတ်ဝန်းကျင်အစ်စ်လေးပို့ဖို့ရဲ့တိုးတက်ရတိုးတက်ကောင်းလေအများကြီးတွေ့သွားတယ်ဘဝအမြဲတောင်းနေသွားနိုင်ပြည့်မှာအဲ့ဒါကြောင့်မဟုတ်ဘဲထားမှာဘုရင်လားအခေါမမပြောနဲ့အန်ဒီကလေအန်ဒီသမီးကိုအကြီးကြီးအကြီးကြီးကိုမန်းထားတာကွအင်းမရှာရဲ့အဲ့ကျွန်းနဲ့ကိုရိုက်ပါဆိုမှနင်အိမ်နာကျွန်းနဲ့ကိုလှမ်းရလိုက်တာလားဘုသူမညနောင်ကမဖက်နဲ့နော်တင်းသွားပြီပြလာအ3ချက်နဲ့ဝင်လာနော်ဟာအမ4ချက်ရိုက်ွားလေဟာဗာ4ချက်မှာ3ချက်ဟဲ့ဟုတ်တယ်မလား3ချက်လေးပြောလိုက်3ချက်နဲ့ဝင်လာလို့ပြောလိုက်လीဟာငါမမိတော့ငါမမိရ3ချက်ပဲဟာမဟုတ်အမ4ချက်ရိုက်ွားတာဟုတ်တယ်မရောက်မေဟုတ်တယ်အောင်းမေအောင်းမေ3ချက်3ချက်ပြေးပါစားဘာလို့ပြရမှာလဲအောင်းအဲ့လိုလုံးမရောက်မှာအင်းလုံးတယ်ဘာဖြစ်လဲလုံးလို့ရလို့တာဘာဖြစ်လဲမရှာလေလူမီမကောင်းသမီးမကောင်းခလေးနဲ့ရက်ဖြစ်နေဟလားအမေရတယ်သူတော့ညစ်တာ ਉ ဦးလေနင်းနဲ့ရက်ဖြစ်နေတဲ့အရွယ်ရုံလဲကြည်စမ်းမအောင်ဟာမတီမရှာရဲကအမီးရှာအဲ့ဒါဘာဖြစ်အတန်းချုံလိုက်ကိုကလည်းရှာကလေးလေးပဲရှိသေးတယ်အတန်းတာယာပြီးချိုးနေမှာပေါ့ဟုတ်ဘူးလားလို့ဘာလို့လဲကြောက်လိုက်တာကြောက်လိုက်တာငါကြောက်တာအဲ့လိုအတန်းမျိုးတွေနော်ညတော့ကလည်းအိမ်မက်မကောင်းဘူးအခုကိုပဲလေညကိုကမသိမသားလှုပ်ချင်တာဟိုသိတာမသိတာပါကိုကဟိုကိုကလေဟိုလူရှင်တော့ဥရှင်ကြီးနဲ့တူပဲငေါ့ပါတော့ဟမ်ကိုကိုမဟုတ်ပါဘူးကိုကိုစားရည်ရကောင်းတယ်လို့ပြောအားကြင်နေပြီအားကြင်နေဟမ်အားလူကြင်နေပြီလည်းမသိဘူးကြိုပြောထားမယ်နော်ငါမှပေးစရာဘာမှမရှိဘူးကိုကလည်းကြိုကန်နေပြန်ပြီကိုလေးရှားလို့ကျင်တာတိတ်မများဆောင်မဟုတ်ပါဘူးပတ်စံရလိုက်ပြီဘာကိုကလိုက်တာလဲမနေနဲ့ပတ်စံ5000ဆိုတာနဲလာကိုနေရပဲအန်တီမျိုးမဘွေးတွေပေးနေငါကြားရနော်အကုံဝမ်ကုံဝမ်ပြီဟာကြီးစက်ကြီးစက်ဒီလောက်မဘွေးတွေအများကြီးကိုဒီလောက်မြန်မြန်ဆန်ဆန်ကုံတော့နင်ဘယ်လိုသုံးပြလိုက်လဲမဟုတ်ပြောစမ်း
ดีคลีนๆเนี่ยมันเหล่าเล่มันเหล่าซะนี่เนี่ยย้ายดาวเนี่ยช้องนี่แหละหละฮ่าดีกองเนี่ยคณะก็ได้ย้ายนี่จ้าโหล่ช่าช้องมาบ่จี่นี่บ่ดีคาใจนายเอาย้ายไปตะไว้หนองติ้งเป็ดฮ้อแล้วสะตะดอเนี่ยกาวตีตั้วย้ายผู้ด้วยงาเสียอะเย็นนี้ดาวเนี่ยบ่เฮ้ากูก็เอ้อเอาหนีนี่ละอ๋อล่ะเฮาอ๋อมาบ่งาต้องดีตะบะอยู่มายุเสียไม่จี้ไปดาลิจ้าล่ะพี่ฮะ เดี๋ยวมามิชาเนี่ยเสร็จแล้วตะเนี่ยจะลาออกมามะมัดเต็งหูบ่ฮะอะน่ะเนี่ยเปี่ยวพี่ปีดิผิดเนี่ยล่ะดีอะดั้นมาดีซาโหดีเสียเนี่ยเปลี่ยนเสียเราเนี่ยเจ็ดแน่เนี่ยล่ะฮะเปล่าซะมาโหกูก็ไม่อยากชาดีตะลงถัดตาอยู่ช่วยเปียวนี่ล่ะช่วยเปียวเนี่ยนี่ก็ช่วยเปียวเนี่ยเนาะตะเปียวเอาไปไหนกูตั้วกูก็เหรองาร่องนี่นะห่องนี่ไล่ตาโหตะแกงจ๋าเลยชากูก็ซะเนี่ยกูไอ้ประสันเนี่ยเลยกูชาตะเปียวเปลี่ยนไปอ
ชีดาบ่ฮู้กูกูเอ้โหชาตังเงินนี่บ่ซุมาติ่แหมล่ะโหตัวอ่ะเลยมะเนี่ยแฟนซีพิซซี่นี่ตั้วแหมโลเด้อ่าชาละวุ่นฉันเนาะง้าละวุ่นแค่ไปบาเฮ้โลมาไล่ตาโหอ่าง้าดองวุ่นไล่เด้อโหอ่าชาลิง้าดองเปลี่ยนไปพิซซี่เปลี่ยนอยู่อ่ะมากูกูไม่เมสิอ่ะละต้อมหมดเลยมามาฮอดกูเปลี่ยนไม่อยู่น่ะชาอะญะหนองไงอ่ะเรามากูกูอ่ะชาตะมาบ่เนาะกูง้าดองนี่กูมาแฟนซีเลยกูจะเอามาพี่ชา เนี่ยนี่ตัวตัวแต่เล็กแต่ไหนเนี่ยดีล่ะฮะงาจะดีปะสังงาเราบ่ต้องมาชิเนี่ยเมียวพี่เมียวแห่ไปพี่รอดาวน์เนี่ยมาพี่บ่เลยงาสู่แรกกลางวันเลยดีหลูญัตนาမျိုးไม่จี้จ่อเลยเป้แม่ตาแม่ทุกคนรู้ชื่อเนาะนี่ก็บ่ไปพี่รอยูชิตัวติโลเนี่ยอธิเว้ยอ้าไม่จี้ไม่จี้ไม่จี้นะดีใจเนาะดีใจเนี่ยซ้ําเนาะเดี๋ยวมาแกตาดิบาชิตาดิบาบาเจอหมูเจื้อซุเว้ยนะนานๆมาเจอแล้วเนาะนานๆมาเจอแล้วเนาะโจ๊กโจ
ไปกล้ามาตัวมันจีรอกระดิบเลยเนาะกูจะเกะกระดิบเลยเนาะกูเนาะเปียโนมาตายมาเนาะกูเนาะกูไม่กูอันนั้นเราทำอะไรเนี่ยไม่ยาวละเราขาดเลยเลยเยอะสิจริงๆอ่ะเราทำเนี่ยจีวะละย้ายเลยก็พี่เนี่ยกูไปตีใครเราไหมไม่ใช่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 ไม
你要弄包皮，你要玩一下没？你阿拉没他。不过。哼，要来路线到闽南眼里呢，啊，地的路路，他来路路，快路路呢，不熟嘛？是。哎，喏，你来都瞄来来，比如瞄背面呢，哥哥来来，三大哥阿彪阿彪没来着，彪面呢，你都瞄弄谁呢？我真的叫他比他哩喏，喏，哥哥来地叫，哼。我们家比如没有零，没有三呢，半千里地的，对吗？那牛肉白皮带是毛人家搞我拿来了，把猪扒肉的抓地他皮的，ดูดูกระซ้ามันนะกระซ้ามากระซ้ามาไม่จีนหรอกโอ้ชิ้นนี้เลยยานี่เลยนะอืออ๋อเอาป่วยซะอีกแล้วกระซ้ามามาดิป่วยซะอีกแล้วตัดเลยเนาะติดแล้วพูดแต่เนี่ยแหละอ๋อน่าละชาตัวละไม่ติดป่าวเอ๊ะไม่ป่ะล่ะฮะแกครูรอดไม่ป่ะล่ะมินูงาอะตันตันตะดิไปทายะตะเนี่ยมินูตั้วซ่าล่ะฮะครูรอดมินะชาจองมินูติบิป่ะล่ะฮะไอ้กัวยอกจาลีเนี่ยมันไปทาอูล่ะไม่ดีจ้านนั่นแหละเด้อไอ้กัวหุเด้เนาะอันนี้อ่ะပြောပြတယ်ช้าเหอะอภิอ่ะเด้ตะอู้ยอกจาลีโหลจินน่ะอ่ะยอกจาลีไม่มวยเบ้เนี่ยตะมีเลมุล่ะโหลยอกจาลีเนี่ยมันไปไล่ตาเด้เปียอ๋อ
လားဟိုငါတို့ကလည်းကွာဟိုသူ့ပုံစံလေးကခလေးဆန်ပြီးချစ်ဖို့ကောင်းတာနဲ့ဟိုခင်ရှင်လို့မိတ်ဖွဲ့မိတာပါကွာဟာအခုရောခင်ရှင်စရာကောင်းသီးလားဟမ်ကောင်းသီးလားဟိုကောင်းနေကိုမိုက်ကနေဖြစ်သွားတာပဲကြောကုန်လေလက်သီးပြင်းပြင်းတစ်ချက်မိလိုက်တယ်လို့ပါပဲကွာအရသာသိရှိသွားကြတယ်ပေါ့ဟမ်ဟုတ်တယ်နောက်ဆိုရင်ရှောင်းတော့တခုခုဖြစ်လို့ရှင်ငါလုံးဝတာဝန်မီဦးကြားလားစကြစကြရှောင်းမယ်ရှောင်းမယ်နော်အေးအားဆိုလဲပြီးတော့ခုတော့ကြကြောင်းတော့ကြမယ်သွားတော့မလားအမေမင်းကြောင်းတော့ကြမှာစိုးတာနဲ့နဲ့မိုးနဲ့တွေ့ရနောက်ကြနေမှာစိုးလို့မလားဟုတ်ပါဘူးကွာအေးရောက်မင်းတို့ကောင်းတယ်ကွာအဲ့အကြောင်းပြောရအောင်ပြီးခဲ့တဲ့ဘက်တော့ငါကောင်းမောင်းနေမိုးတို့သားမီနဲ့တွေ့တယ်ကွာဟိုသူတို့သားမီကွာကားကားတာနဲ့ငါလည်းအားလိုက်ပို့ပေးတာလမ်းပါကွာသူ့တမီးနဲ့ပတ်သက်ပြီးသူ့ရဲ့မျောလင့်ထားတဲ့ပုံစံမျိုးပြောချသွားလိုက်တာများကွာငါရဲ့အခုလက်ရှိအခြေအနေတော့လေတခြားစီပဲဟာအဖေကသူ့ရဲ့ဘဝတစ်လျှောက်လုံးမှာဝီမျက်နှာတွေလို့ရှင်တပည့်မျက်နှာဘာကူမှမကြည့်ခဲ့ဘူးတဲ့နဲ့ဒီဘဝယူကြည့်ရတာလေရေတွေကိုတတ်ချင်ပုံမပေါ်ဘူးဒီပုံစံတိုင်းဆိုလို့ရှင်တော့မောတော့တနာစရာပဲကွာငါနဲ့လေရှည်ရှည်မှဆိုဖြစ်ပါမလားမသိဘူးตุ๊ฟายเซตะกูมาတော့မကြိုက်ဘူးကွာအောင်မတရားရေးပါရီလို့ပါလားမောင်တို့တန်းချင်းမပိုင်သည့်ပန်းမဆိုင်သည့်ရင်ခွင်လွန်ခဲ့တဲ့တန်တာကြီးဒီရသည်အမိပွင့်စီဖို့ကိုပြိုးခဲ့တဲ့မျက်နှာဖက်ဆွမ်းမစေခြင်းသည့်တစ္ဆာတရားငွေဦးရင်တကားဝမှာကြဆုံးမှာကျွင်းချံရစ်ပြီးမင်းပြန်လဲကြည့်စေခြင်းဘာလဲမရေးနိုင်လေဒီမှာဆော်တင်စမ်းမှာအရှင်ရေးထားမှာဘောဘောဘောဟာထိတ်ကောင်းလေငင်ကခန်းထဲဘာဝင်လို့ညာဟမ်ဒီမှာလေမင်းမြတ်ကိုအခန်းအောင်တန်ရှင်းလုပ်ပေးလိုက်တဲ့ဒါပေမဲ့ကိုကိုအခန်းကိုတန်ရှင်းမလုပ်ခင်ကိုကိုလက်ဆင်ပေးရမယ်။မာဘာလို့ဆက်ပြီးမှာဘာလဲလာပြောနေတာ။ကိုကိုရဲ့ခပြာမရေးတယ်မရေးပါနဲ့လား။ခပြာရော့တာကြီးပျက်စီးပါလေ။ဟုတ်ဘာပြောတယ်ဘာပြောတယ်ဟမ်။ဟုတ်တယ်လေဘာလဲမပိုင်ဘူးပဲပေါ်တော်တော်နဲ့။ဟာနေရတယ်ဇူဖတ်တယ်ဟလာမိရှာအဲ့ဆောင်ပေးတယ်ပေးစားပေးစားစောင်းပေးစားကောပြန်ပေးလို့ငါပြောနေတော့ပေးပါဦး။ငါအဲ့ဒီကတိုင်လိုက်မှာနော်။တိုင်ပေါ့ပေးလို့ငါပြောနေတာပေးစားပေးစားပါစေလို့မပေးထိုင်ရောရလေအဲ့လိုကြုံတော့ပို့လာမှာပေါ့ဒီမလေးကဟိုကြည့်ရတာတော့လေဟိုအကျိုးစွရာတော့အစ်စ်လိုရတော့မဟုတ်ပါဘူးဟိုအချိုးလေးလေးနဲ့နားတော့တယ်နော်ဒီမလေးနော်ဟိုကိုကိုစစ်စစ်လေးပြမလားမနိုင်ဘူးဟိုအကဲဒီပါဒီမလေးရဲ့ကဲဒီနားကုန်မယ်တို့လားဟိုစစ်စစ်လေးမတတ်တာပါနော်အဲ့နေမလေးလေးပါနော်ခဏလေးခဏလေးနော်ခဏလေးနော်ကိုစစ်စစ်ပြမယ်နော်ဒီမလေးဟုတ်ပါအောင်လားမပြောနဲ့နဲ့ကဲပါအဲ့အခုပို့တာလေးလေးတာလေးဘာမှပြောနေတော့ခဏလေးပဲနော်စစ်စစ်ပြမယ်ငင်းလေးနေအော်ဒီမှာစစ်စစ်တော့ပဲ嗯，看那个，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 那个
ဟောညမလေးရဲ့ဖြစ်မှဖြစ်ရလေးဟုတ်တယ်ဟုတ်တယ်လက်ကလက်ကပုံပေါ့နော်စေးလိမ့်ပဲလို့ပျောက်သွားတယ်လုံးဝမကြိမ်နိုင်ဘူးโอเคညာလေးကသူပါမဟုတ်တဲ့အပေါ်သားကြပြလေးယူဖက်မိရတယ်အဲ့လောက်တော့မှလုံးတယ်ဟုတ်တယ်ဟုတ်တယ်အဲ့လက်ကြီးပုတ်ထွက်ပါလေပြတ်ပါလေဟာငါ့ရပါလေညမသုံးမရပါစေနော်ဟာပြောလိုက်တာဟာငါ့ရပါလေအကြည့်စမ်းပါဦးဟမ်တခုခုဆိုလို့ရှိရင်ကြည်ရင်ရပဲအမေတတ်တာပြောမယ်ဘလေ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 ပြောတတ်လိုက်တာပြောတတ်လိုက်တဲ့ကောင်ပါလေဟာဘွားကြီးပြောစီနေပုံကောင်မေဟုတ်ပြောပြောတယ်အော်ကဲမမူဘူးဘွားကြီးမချောင်းချောင်းအာအာဒီဒီချောင်းချောင်းတော့တော့မေတော့တော့ဘုရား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 ကောင်းလားကျင်းလို့လာပြီဘာမလို့လာမကြိုခိုင်းတာလဲသားရောအဆန်းရောဒုက္ခမပေးခြင်းလို့ပါဗျာအဲ့လိုပြောရမယ်လူတွေမှမဟုတ်တာရှင်ကဲလာလာကျန်းကျန်းမှမှာပဲနော်အခုလိုပြန်လာနိုင်တာပဲကျမပြန်အရန်ဝင်တာပဲသားရောအော်ခဏနေပြန်လာတော့ပါပါအစားတော့အစဉ်ပြေနေတာတွေ့ရတော့ကိုလည်းဝင်သားပါလေပါဟာမေရလည်းတကောက်ဖြစ်သားပြန်ပြီသမီးလာလေဟိုသမီးလေးတောင်ဒီဝေရောက်နေပြီကိုဟုတ်တယ်ကိုအောင်ကရေနေ့တည်းလည်းကြာခဲ့ပြီလေဒါပေါ်ဒါပေါ်သမီးဒါတခြားလူမဟုတ်ဘူးသမီးရဲ့သမီးကိုကိုကြီးရဲ့အဖေပဲအော်ထောင်ကြနေဦးလေးဆိုရလားကဲအော်ကရနကရနလေးလေးနော်ဟိုတမီးပြောတာလေဟိုထောင်ထဲရောက်နေတဲ့ကိုကိုရဲ့ဖေဖေလာလို့မိတာပါအေးဟုတ်ပါတယ်ဗျာဟုတ်ပါတယ်ဗျာလေးလေးကဒီနေ့ပဲထောင်ထဲကိုလွတ်လာတာပါလေးလေးကျွလွန်ခဲ့ပြီတဲ့ဖြစ်ဒီအားလုံးပေးဆက်ခဲ့ပြီပါပြီကွယ်လေးလေးဟိုလေးလေးကိုလေဟိုရှားသိကျင်တာလေးမိလို့ရပါတမီးတမီးရေသွားချို့ရေသွားချို့နော်ဟိုโอ้กูก็เลยอวยยะนี่ลาอ่ะแล้วขี้ปั้นล่ะเนาะพี่เนาะครับพี่มาเดินซะเอ้คลีอ่ะตูติดกินน่ะมีกินน่ะมีป่ะแกมีมีโหโหเลยโหลิลิโหถอดแน่มาลิจောက်เสียกองล่ะเหรออ่าติดจောက်เสียกองน่ะบ่ตะมี้เอ๊ะดุเนี่ยမျိုးอ่ะตะคอกยกตั้วพี่รอบถัดบด้อมมาไม่ตั้วได้เนี่ยเนี่ยမျိုးกูโกรายอ่ะแล้วไอ้เนี่ยไม่ตั้วไหนอ๋อกูทิ้งทิ้งยะแม้ตะมี้เอ้ตะมี้เอ้ถ้าซูลิลี่อ่ะพาลูกท่องแล้วเหรออ่ะนะครับดิอ้าซัสซุกอยล่ะซัสซุกอยเหรออะเมียเหรออะเมียน่ะกูๆเนี่ยมันไม่เจอเหรอลูกโหดาเมมัตเตนซ่าแหละคลีอ่ะตีจินน่ะเมยบาสิกวยแกลิลี่ပြောပြမယ်ลิลี่ท่องจ๋าတယ်เจ้าอ่ะเปลี่ยนပြောလို့မကောင်းတယ်အမှုကိစ္စတော့မဟုတ်ပါဘူးဒီလိုกวยตะมี้ရဲ့ลิลี่เนี่ยลิลี่ရဲ့เมษွေกูตานอูสว่าရှိတယ်อูรุเนี่ยก็จောက်ตู้ปูဆိုပြီးော့พากันไปกูตั้วจ๋าเลยวงบราเยตุตุนโนบัวดิดิเดปูยซ้าไหนตอกไหนน้องมาเถอะโหบาเนตองนี่ล่ะดูจ้าเต็มไม่หลบบาเนเปียนดูจ้าบาเนเลยเหรอครับตุตุนักนี่โทรเนี่ยหูได้กุกุตุก็เลยกูยอดแล้วจ้ะบรุกุซ่าเปียဟုတ်ပါတယ်မင်းနဲ့ငါနဲ့ကုသကံကောင်းလို့ဒီချိန်တို့အတွင်းမှာတံမိုးရှိတဲ့ကြောက်ကငါတို့လက်ထက်ကိုရောက်လာတာဟုတ်အာတံမိုးရှိတဲ့စကားပြဒါပေမဲ့သူကြောက်ရဘူးကြီးလားဟာကြောက်ဆိုလာမျိုးอ่ะပိုက်ဆိုင်ထားတဲ့လူကုသကံကဘာမူတည်ရဲ့ဟုတ်ဟုတ်တယ်ဗျာမင်းနဲ့ငါနဲ့ကုသကံဒီလက်ကိုကောင်းလို့ရှိရင်ငါတို့လက်ထက်မှာရှိတဲ့ကြောက်ကထောင်ကြောက်ကနေတောင်းကြောက်တောင်းကြောက်ကနေပင်ကြောက်ကြီးပြက်လာနိုင်တယ်ကွာနားတော်ကောင်းတယ်ဗျာအေးဟာကောင်းတော့ပြတ်တော့ပါ
ตีซะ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 เอ้อล่ะเวตะมี้ลิลิเยลောบดอธะริจองลิลิยะท่องเนมาทุกข์ริคันปิ๊ดเนี่ยจายีหนีเกยะเลยกวย โอ้อ้าสูลิลิโหลยาแกจောက်เดียวอ๋อใช่ล่ะป่ะตะมี้ลิลิอ่ะลုံจုံสึกชะในเนี่ยมาตึ้งทาแกล่ะตะมี้อ๋อมัดเตนซันไอ้จောက်ติโหลมัดเตนซันโหลมาอักแกล่ะตะมี้ไม่ทันแน่เนาะมัดเตนซันโหลตัวอาเนียม้ามาซุโหลมาอักแกล่ะบาเปียเนาะจม่าน้าเลยบาเลยขันธ์เนี่ยตะมี้ลิโหลลิลิปะ โอ้ดีมาบาเอยดีเจ้าเตียตําหมู่น้าเล่ๆหลูปะจิตาท่องจองตันเน่เด้ตะมี้ลิเล่ยะแลปะสันเล่ตะท่องเน่เมียลูตะเน่ดิผิดหะล่ะอ้าไอ้เสี่ยวเปียวน่ะเด้ติ้งตะท่องเปียวน่ะขึ้นมาเนาะเฮ้ขึ้นมาเลยอ่ะติ้งตะท่องอือห่าล่ะลิเล่ห่าดาบ่ตะมี้เด้ดิเด้ตองเปกาวเฮ้ตะมี้จิ๋นแม่ติ้งตะท่องอ้อติ้งตะท่องอือ โอ้เล่ตะมี้ตันจิ๋นแม่เนาะตะครับบุไทจ้าวตะบ่อ๋อไม่เอาเลยกั้นขึ้นน่ะบ่ขึ้นมาเนาะอ๋อสิสิเล่ตะมี้ตะท่าอือตะมี้อ่ะเลยโหตะท่าซะที่ป้ามายายแท้นาเล่ๆอ่ะโหดิโลจ้าวมิ้วเนี่ยเลยตะท่าอย่าไหนนะฮล่ะดาบ่ตะมี้อะตะลุติกูตะมูจีดาเฮ้เล่เปลี่ยนไปไล่นะเอ้ยบ่กวยบ่ไม่ใช่ซาตองมามาตวยได้เจ้าย้ายลงเนี่ยมาได้ตะมูอ่ะรอ ข้ามันรู้ไม่เอาบ่ตะมี้เลลี่รู้ตาป้าเนี่ยกุตุกรรมบ่มาหมูดีดาบ่ป้าถ้าซอลิลี่รู้ตะเท่ผิดไปบ่เนาะดาบ่พี่ชายพี่ชายฮ่าตะเท่กูกูลาลาติมาดิเพ่ตาเฮ้ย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 เฮ
ဖေဖေဦးချထားလိုက်တာထမင်းနဲ့ဟင်းနဲ့တော့မမြတော့ဘူးကွာစပါဖေဖေရဲ့ဖေဖေကိုစားစီခြင်းလို့ဆိုပြီးတော့လေအန်တီကရှေ့ချက်ထားဟုတ်တယ်လေးလေးရဲ့လေးလေးဒါမျိုးမစားရကြဘူးလားဟာနော်ဟောခရော့တော့လေးလေးလေဘူးသူမြလေးဦးစားစီခြင်းလို့ပြောလိုက်မြေဟေးအေးပါဘာကြီးဝါရပါလေကဲပါတော့ဒီမှာစားကြစားကြဟုတ်ရဲ့ဟုတ်မှတ်ပြီဟင်းအယောလာမေဦးလေးမင်းမကောညီမလေးရမယ်ပြေးနေကြမယ်ဟာပြေးပြေးထက်စားလေးပြေးပြေးစားပါလေပါပြေးပြေးဒီကြီးကလည်းတော့အရန်ကောင်းလားမလေးအန်ဒီကနော်တခါတလေစိတ်ကူပေါ်မှာထပ်ထားပြီးချက်တာအခုတော့လေပြေးပြေးပြန်လာလို့အန်ဒီကချက်တာပြည့်လေအားလေးမကြီးပါဦးဟင်းတော်တော်ကောင်းတာပဲပါဆိုင်အစသာအရာရာအတွက်တကယ့်ကိုကျေးဇူးတင်ပါတယ်ကွာလိုအောင်ပေါ့ဟဲ့ကြက်နဲ့တောင်ဘယ်လိုပြောနေရလို့ဒီမှာဖောက်တာတို့သားကအိမ်ပြောင်းသွားပြီဆိုလို့ရှိရင်မင်းတို့သားမီတို့ပြစ်မထားပါဘူးကွာနော်အမေနေရကဘာကိုလာမလားဟုတ်တယ်လေတယ်လေသမီးရဲ့ဟိုကိုကိုကြီးကိုမိမိတို့ကဟိုခဏစောင့်ရှောက်ထားတာခုသူ့ဖေပြန်လာပြီဆိုတော့ကိုကိုသူ့ဖေလက်ထဲကိုပြန်ပြီးအားရမှာပေါ့ဟုတ်တယ်လေသမီးရဲ့လေးလေးပိုင်ဆိုင်နဲ့ကြောက်တေးထူခွဲရောင်းချပြီးလို့ရှိနေလေးလေးလိုသားပန်နဲ့ဘွားပြန်ပြီးတော့ထူထောင်ရမှာသမီးရဲ့ပြီးတော့လေလေးလေးကသားပေါ်မှာမိဘဝတ်တရားတွေမကြည်ပြုံနေတာကြာပြီအဲ့ဒါပြန်ပြီးတော့အခုချိန်မှာအတိုးချပြီးတော့သားလေးကိုပေးစားမှာဗျာ။ဖေဖေကလည်းသားအဲ့လိုမျိုးတစ်ခါမှမစဉ်းစားခဲ့ဘူးပါဘူး။အခုလိုမျိုးဖေဖေကျန်းကျန်းမာမာနဲ့ပြန်ပြီးရောက်လာတော့ပဲသားအရန်ဝမ်းသာနေတာ။ဖေဖေတို့သားကပြုစုခွင့်ရဖို့လေ
เนี่ยป้องเนี่ยมาส่องละอะคู่มาไปอตู้ฉาบีปิ้วซื่อออกมาพี่อ่ะตื้อได้มั้ยล่ะมิชาหึตู้เผยปิ้วซื่อจินน่ะแหละมีเมียงอ่ะก็มาปิ้วซื่อกูป่ะมีเมียละชาวหลุอเมียที่เปียงเนี่ยแหละฮะมาบ่เปียงว่าดีหลุเลยพ่อมาเราไม่ว่าเลยบาละงูร่มหลุล่ะหึมาสิซ่าหลุปอดโชมิชาป่ะตะมี้โหไล่เดี๋ยวช่อไล่ป่าวกวยป่ะช่อไล่ป่าวဒီကောင်မလေးอ่ะအဲ့ရဒီလိုမဟုတ်ပါဘူးခလေးတွေတောင်းဆိုမင်းဒီလောက်တော့နားလည်ပြီးပေါ့ကွာဟုတ်လားဒါသူ့ဖေနဲ့လိုက်ပြန်နေရမယ်ဆိုတော့ပျော်လို့သူများကြတယောက်တည်းနေရတော့မှာဟိုညီမလေးလည်းဒီမှာဟိုအန်တီရှိတာပဲညီမလေးလည်းအန်တီနဲ့အတူတူနေရမှာပဲလေပိုပြောနေတယ်ပျော်နေပြီမပြောပါဘူးညီမလေးရဲ့အဲကိုကိုကလည်းညီမလေးတို့တော့ဒီလောက်ထိနှစ်ပေါင်းများစွာအတူတူနေလာတဲ့ဟာတန်ရုံးစရာမရှိဘဲနေပါမလားသူဟာကိုကိုပြပြကတန်ရောက်လာတာဟိုပြပြနဲ့အတူတူပြန်ပြီးတော့မနေလို့မှမရတာညီမလေးကဲပြောအဲ့ဒါဆိုလို့ရှိရင်ညီမလေးကကိုနဲ့အတူလိုက်နေမှာဘာလိုက်လို့မှာလဲဟုတ်ဘူးလေညီမလေးပဲဒီမှာတယောက်တည်းနေရမှာဟိုကိုကိုမရှိရင်ပြင်းတယ်ဆိုအဲ့တော့ကိုနဲ့လိုက်ခဲ့ပေါ့ညီမလေးရဲ့တကယ်လည်းလိုက်လို့မရပဲလိုက်ပြောမနေနဲ့ဟောဘာလို့မရမှာလဲညီမလေးဘောပဲမူတည်တာညီမလေးကလိုက်ချင်တယ်ဆိုရင်လိုက်ခဲ့ရနော်မမေတယောက်တည်းဘယ်လိုလုပ်နေခဲ့မှာလဲသူကြောင့်သူ့အဖေနဲ့သွားနေပြီသူများကြောင့်အမေနဲ့ခွဲနေခိုင်းတယ်တရားလားဟောကိုကျင်းမဆောက်စိတ်ပုတ်ကြီးဟောဟေးဒုက္ခပါပဲညီမလေးရဲ့ပေါ်စီပေါ်စီပြောနေနဲ့မပြောပါဘူးရှောက်ပြီးတော့ပြောမနေနဲ့ကဲငါကိုကိုပြောပြမယ်ညီမလေးနဲ့ကိုကိုနဲ့ကတကဘာစီကွာသွားတာမှမဟုတ်တာပြီးတော့နိုင်ငံနေချားသွားတာလည်းမဟုတ်ဘူးလေဒီတမျိုးတည်းမှာပဲအတူတူရှိနေတာညီမလေးကကိုကိုသတိရလို့ရှင်လဲလာလေးရတယ်ကိုကိုသတိရလို့ရှင်လဲလာတွေ့လို့ရတယ်ဘယ်လိုမှပြည့်ရနေရပဲအဲအဲ့မှာမကျင်တဲ့တေးဘူးဆိုလို့ရှင်ညာအိညာနေနေမယ်ဆိုလို့ရှင်လဲနေလို့ရနေရပဲကဲဘာပြဿနာရှိလဲအေးဆေးပဲလေကဲငိုပရိသန်းပါနဲ့လာလဲမလာပဲနဲ့ငိုနေရငိုပါငိုဘယ်သူမှလာမှာလဲလို့ဟုတ်တယ်ဟုတ်တယ်ကိုလာမပြောနဲ့တော့ဘာတော့ပါညီမလေးကလည်းကဲတလာလာโง่แล้วโง่โง่เอ้ยีรอบไปยีรอบไปยีรอบไปเอ้ยว่าจังหวะนี้เอ้ยกูก็ซ่านะโง่เนี่ยเนาะไม่มาติ๊กๆๆแกซ่าจังหวะป่ะโอเคครับซ่าครับว้าวโอเคโอเคเจ๊ดิเสบีโหด่าเลยเลยเจ้าอ่ะต้ายอ่ะติ๊กๆใช่มั้ยสุนันเมียโม้เสร็จแล้วด่าเลยด่าโม้เหยเมเมดอซันจีเด้ตุ้ยเราวันต่อไปแล้วสิวันต่อไปလူတရားရဲ့ကုသကံဒီတိုင်းမနေဘူးအပြောင်းလဲရှိလဲဆိုတာသိမ့်မှန်တာပဲနော်မျက်စိတမေလျက်လျက်အတွင်းမအောင်လေသားလင်းပေါင်နေသူရရဲ့ဘွားပြီးအချိန်တည်းကအမခန့်တော့အောင်ပြောင်းလဲသွားတာပဲတမေလေးနဲ့သားလေးရလဲခင်နာကြပြီကျမလှုပ်ပေးထားတာညာဩကျမခွင့်ပြုထားတာလို့အနေတော်တော်ပွားနေပါရဲ့ဗျဟင်ပြရတယ်အမဘာဘူးဟိုကြာတန်ချက်ပြောတာပါကြာတန်ချက်ဟိုစကားကြီးအများကြီးပြောတော့လေကြာတန်ချက်ထိတာကြာတော့ပွားပွားတယ်စားလိုက်ပါပွားတယ်စားရမှာပေါ့စားတယ်စားမယ်သမီးစားလေအော်ကျမသမီးရတာမြင်တဲ့အတိုင်းပဲဥရောမလားရေအနည်းအရန်အေးတာအဲ့ဒါကြောင့်မလို့လေအစစရံဒီအမေကပဲဥဆောင်နေရတာသူ့ရဲ့အိမ်တော်ကြီးကိစ္စအစပေါ့ကောင်းပါလေဗျာတာသူဆိုတာမိဘရဲ့အုတ်တူမပြတ်ရှိရတော့မဖြစ်တင်တာမဖြစ်ဘူးပေါ့ဟုတ်တယ်ဟုတ်တယ်အဲ့လိုမဖြစ်တင်တာမဖြစ်အောင်ဆိုပြီးတော့ကျမသမီးတို့လေကျမမျက်ခြေပြတ်မခံဘူးเนาะမျက်လုံးတောက်တောက်ကြည့်နေတာယောက်ျားလေးတငယ်ချင်းဆိုကိုရီးယားသားလေးမောင်နေသူရကြောက်တယ်ပဲကျမခွင့်ပြုထားတာရှင်တမီးပြောလိုက်လေကိုကိုတယောက်တည်းပါလို့ကဲမေပြောတဲ့အတိုင်းပါမယ်ရှင်ဩအဲ့လိုအနေဟာတမီးရတော့လေကိုကိုဟာမိရှာအန်ဒီလာပါမလားဩအနောက်မှာအမှန်ကန်ကိုစားတော့မဲ့အငက်လည်းပါလာတာဆက်လာမဆက်လာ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 မိရှာလာလာကျေးဇူးတင်ပါဘူးကျွန်တော်တို့ပြန်ဝင်ပြုပါဘူးခင်ဗျာကျေးဇူးတင်ပါတယ်ကျေးဇူးတင်ပါဘူးဟုတ်ကဲ့ကျေးဇူးပါခင်ဗျာကျေးဇူးပါခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါဘူးလာပါခင်ဗျာအန်ဒီခေါ်မလားလာလာမိရှာလာခင်ဗျာခင်ဗျာအမတ်တဆာထပ်ထပ်အမားဟဲ့ဟေးဘယ်တော့ဘလို့စားနေလဲဘယ်လိုကိုမလို့အဲ့ဒါကြားနေလားအမစမ်းတာပကံနေတာသိနော်ပြီးရင်သဘောစားဖတ်ပြလာခဲ့ကိုစစ်ကိုသိလေအေးပါဘွားအေးပါဘွားမင်းခင်ဗျာအေးအေးအေးဘွားဟုတ်ကဲ့ရပါပြီကြာပါလေဟုတ်ကဲ့ဟုတ်ကဲ့ရပါလေတကယ်စားမယ်ခင်ဗျာကပါလာလေးကဲရပါပြီစားတော့ခုပေါ့
โอ้โหโรยจ้ะแหละอืมบาไม่รู้เลยช้าเลยเดี๋ยวมาเล่นจังๆจะอยู่อ่ะเลยปูๆเลยอู้มาช้าก็มาก็ซะๆๆอ่ะช้ามั้ยแม้ไปดีเลยไม่ใจดาอภิวัฒน์น่ะเปลี่ยนเลยเว้ยอ๋อถูกต้องเว้ยสอรี่ๆกูไม่มาเลยกูบ่เนาะอืมช้าน่ะคว้าตัวมาจ๋าดิงเนาะโชว์ดิเปียงน่ะหละซะๆเลยเจ๊กูอืมใส่ตัวเลยเนาะช้าชิ้นๆทาเปียงอ๋อไม่ๆๆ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 ๆ
လည်းထည့်မယ်။ဟုတ်ကဲ့။ဟုတ်ကဲ့။ငါဖယ်မယ်။နော်ဗျငါဖယ်ငါဖယ်အကုန်လုံးရွေးပြီးထည့်ပေးမယ်နော်ဗျာ။နော်။တီးမုံထည့်၊ရှောက်တီးထည့်၊ငါပြာကြီးထည့်။အဲထည့်မယ်အကုန်လုံးထည့်ပါ။ကိုကိုအရင်ကလုပ်ပြီးလူမျိုးလေး။ချင်းငန်ဆက်လေးကိုအဆက်အဟက်တက်အောင်ထည့်ပေးနော်။အမလေးစိတ်ချပါဗျာ။ချင်းငန်ဆက်အဆက်အဟက်တက်နေရမယ်နော်။အဲလုပ်မယ်လုပ်မယ်။မရှာ။ကျွန်တော်အနိုင်ကျင့်ပါလားဟမ်နော်အမေကလည်းသူကအရင်တော့လည်းမပြောအချိန်ပြင်းမှအနိုင်ကျင့်လို့မရတာဟမ်ကဲအချိန်ပြင်းအနိုင်ကျင့်လို့မရဘူးဆိုရင်လည်းအထူးရောက်တုံးရောက်ခိုက်နော်အနိုင်ကျင့်အားရအောင်အနိုင်ကျင့်အနိုင်ကျင့်ခံပါဟုတ်ပြီလားကဲရောညီတို့ချိန်ကစားလေးစားလူဖြစ်ရလားဟမ်โอเคလားကမ်းမကဟဲ့ဘူးမနေအတက်ကိုရှိသေးရလားရှိရလေကိုရဲ့မရှိလို့စားနေဘာဖြစ်လို့လဲ။အော်မသိပါဘူး။စကမေးလည်းမရတော့လို့လေ။ဟိုတန်းဟုတ်တုံကြီးများအတန်းများထွက်သွားသလား။ဟေးစာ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 း။သဘိုးလည်းနင့်နေဦးမယ်နော်။အခုအန်ဒီလည်းကိုကြီးငါတို့လက်တရားခံဖြစ်နေဦးမယ်။စိတ်ဘူးလို့ပြောတာ။စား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 ။ဘူးပါလေစား။ညီမလေးလည်းစားနော်။အဲကောင်းတယ်မလား။အဲ့တမီးလေးကတခြားလူကိုဘူးလေ။ဟုတ်ကဲ့။လက်တာထိုင်နေတယ်မတ်တန်ဆန်းရဲ့တမီးလေး။အော်မတ်တန်ဆန်းဆိုတာလေကျွန်တော်နဲ့ဘေးရဲဆွေးလို့ပေါ့။ကျွန်တော်သားလေးကိုသူ့လက်ထဲမှာနှိရှိလာမြအထားခဲ့ရတာလေဟုတ်လားအဲ့တော့သူတို့လူငယ်ချင်းကတောင်းစီမရှိနေကြတာပေါ့အာမေဟိုတတိယနေ့ဒီနေ့ဘုရားကတောင်းစကားပြောနေတယ်မင်းကျလာရဲ့ခင်ဗျာဒီမှာစားလိုက်ပါမယ်တောင်းစပါဦးဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ဒါရတော့ပြောလို့ရတယ်အေးတော့မှာစားစားစားTemperature of a given mass of gas, မင်းစားရမှာစိတ်မဝင်စားဘူးထင်တယ်။မင်းသူများတွေကိုလည်းနှောက်ချက်ပြီးမင်းဒီနေ့အောင်ဖို့တော့မလွယ်ဘူးထင်တယ်နော်။သွားထစားသွားကြ။ပုံမှန်သွားကြ။တေးတေးချာချာကြက်ခဲ့။ချာ။ကဲ၊အမီးလိုလုပ်နော်။မရှာနေဘလို့ဖြစ်နေရလဲကိုကြီးနေသူရာတတိယနဲ့နေရစိတ်ကလည်းနေကုန်နေပြန်နှိမ့်ဆက်လို့ဖြစ်နေပြီနော်အေးပါဟဲ့ငါတိပါတယ်ငါကုန်ကလည်းလုံးဝမကြင်နိုင်ဘူးဖြစ်နေတယ်လူတို့တစ်ချက်လေးအောင်လှည့်မကြည့်ရလို့ငါဘာဖြစ်လို့တတိယနေရတာလဲသူ့ကြောင့်ငါအဆုခံရတယ်စာရည်လည်းကြက်လို့မရဘူးမမကူညီပါဦးငါ့ကိုဆောက်ကူကြပေးပါဦးဆောက်ကြလို့မရဘူးအေးပါဒါကတော့ငါကူညီလို့ရပါတယ်ဒါမဲ့လေနင်ဒီနေ့အောင်ဖို့တော့အရေးကြီးတယ်နော်အဲ့လွမ်းနေတဲ့စိတ်လို့နင်ခဏပေးပေးထားလိုက်အေးပါအေးပါငါစူးစမ်းကြည့်ပါမယ်လာလာလာတမီးလို့လာကြထိုင်တမီးကိုကအကြောင်းပါဗျာစိုက်ထဲကိုခဏဝင်မယ်လို့ပြောသွားတယ်တမီးရဲ့စိုက်ထဲไซเดซัวบาไซเลลิลิเยอ๋อลิลิโดอ่ะအခုလိုအင်းနေပါရေဝယ်ပြီးတဲ့နောက်ပူရှန်တဲ့ငွေတွေကိုလीလิลิရဲ့မိတ်ဆွေစောက်လေးလုပ်ငန်းထဲမှာထည့်ထားတယ်တမီးရဲ့ဒါကလည်းအဲ့ဒီလုပ်ငန်းထဲမှာတွဲဖက်ပြီးတော့သူကစင်းစရားတွေပဲသူကဂင်ပေးနေတယ်လीဒါကကိုနိုင်ကွာတဲ့ဒီစောက်လေးလုပ်ငန်းကိုလေ့လာနေတဲ့ပညာယူနေတဲ့သဘောပေါ့တမီးရဲ့ဟုတ်လิลิอ่ะကိုကိုကိုယုံနေပေါ့ဟင်ဘာဖြစ်လို့လဲတမီးလေမတိပါဘူးကိုကွာလေဒီချိန်အလုပ်ထဲမှာရှိမှာမဟုတ်ဘူးဘယ်ရောက်နေလို့လဲသမီးရဲ့ဟမ်လေလေမတိဘူးလားကိုကွာသူ့ဤသားနဲ့ရှောက်သွားနေမှာရှောက်ချူလေ
မြင်ပါသိလို့လေငါနဲ့ကိုကိုနဲ့ဆဲနဲ့လုံးလုံးတူတူနေလာလားငါသူ့ကြောင့်တိရပေါ့လီလီရှာလီလီလီကိုစေတနာနဲ့အတိပေးရနော်တိလားဟိုကိုသားကိုတိတ်မယုံနဲ့လီလီရဲ့ကိုကိုကအဲ့လိုပဲအလုတ်ကိုအကြောင်းပြပြီးတော့ရှောက်လက်နေတာလီလီရဲ့ဟိုအချိန်အောင်လဲကြည့်ပါအောင်ဒါအလုတ်ထဲမှာရှိနေရမယ့်အချိန်လားလို့ဟိုတိတ်ကြပါရဲ့သူ့ရည်သားနောက်ရှောက်လိုက်နေရလဲဖြစ်နေမယ်ตีจ๋าเลยโหลิลิโหเปลี่ยนลายจี้แจ่มไม่ยอมเนาะหล่มทาเนตุยซาเนาะตะกอกๆไล่เนี่ยอลุลงมาไม่ห่มวูลิลิเนี่ยติล่ะเอ๊ะๆๆอติชามีจี้ไล่มาไปกวยฮะมีชาเรายกเนี่ยล่ะตาลากว่าดีมาขณะถ่ายซ้ําบ่กว่านี่ซ้ําบ่မင်းကအခုဘယ်ကနေပြန်လာတာလဲပြောစမ်းပြာဟာဖေဟိုတာစိုက်ထဲနေပြန်လာတာလေဟိုပြေပြေတာပြောသွားတယ်လေဒါအကြောင်းအပြန်လို့ရှိရင်လို့စိုက်ထဲခဏဝင်ဦးမယ်လို့တာပြောသွားတယ်လေဟုတ်ရဲ့လားကွာမင်းကောင်မလေးနေမှာတလေလုံးဟိုလျှောက်လျှောက်လျှောက်သွားနေတာမှမသိတာဟမ်ဟုတ်တယ်မလားဟာမီရှာဒါဘာသူလက်ချက်လဲဆိုတော့ငါသိတယ်နော်ငါသိတယ်ဟောနေရငါအိမ်ထီတော်မှာလာပြီးအိမ်နိုင်ရောက်လာချွန်တယ်ပေါ့ဟလာနင်တော်အားနေရပေါ့အေးပြီးတော့နော်ငါလည်းနေလို့လေကျူရှင်လက်ပြီးရှောက်သွားနေဆိုတာလေငါအဲ့ဒီကိုပြန်ချော်မှာပြန်တိုင်မှာတိုင်ပေါ့နော်ကျူရှင်ပြီးလို့လာတာဒီမှာတတ်သေးတာခေါ်လာသေးရဲ့တိုင်ကျင်တာတိုင်သူများရဲ့လိုမျိုးလေအလောက်ကိုဘန်းပြပြီးတော့လေရှောက်တိုးနေမဟုတ်ဘူးဘယ်လောက်ကိုမှဘန်းပြပြီးတော့ရှောက်တိုးနေမှာမဟုတ်ဘူးနော်ငါတကယ်ဆိုင်ထဲမှာရှိနေတာငါအဲ့ဆက်လို့ရနေပတ်သက်တဲ့ကိစ္စတွေကိုတကယ်သိကျင်တက်ကျင်လို့သူတို့ရဲ့စီးရင်စရာတွေကိုတွဲကင်ပြီးတော့လေ့လာနေတာနော်လေလေရှာတိကျနာမေးလို့ရလားမေးလေသမီးတခိုးကလေခိုးတယ်လို့ပြောလားဘယ်ပြောပါမလဲသမီးရဲ့အဲ့ဆိုမေးကြည့်လိုက်ပါလားမခိုးပါဟမ်မေးရှာနင်တော့ဘယ်ပြောလဲနင်တော့ဒီလိုဒီလိုမေးလာလေခလေးလိုရှမ်းရမ်းနေပါနဲ့မဟုတ်ရင်လည်းပြီးရောပေါ့ကွာမေးဟုတ်လို့လည်းမရအောင်နော်ဒါပဲဟုတ်ကဲပါသမီးတို့ကအိမ်ကိုဘာကိစ္စနဲ့လာလာလဲလေလေကဘာလို့လုပ်ပြရမလဲပြောဟိုပါကိစ္စနဲ့မရောဘူးဘာလို့လေဟိုကျူရှင်ပြရတယ်လေမုံလေးပါလေစားမလားဆိုပြီးလမ်းလျှောက်ရင်းလျှောက်ရင်းလျှောက်ရင်းနဲ့ဒီကိုရောက်လာတာဟိုလေဖေးရဖေးရဒီလောက်အဝေးရောလမ်းလျှောက်ရင်းလျှောက်ရင်းလျှောက်ရင်းနဲ့ဒီအထိတော်ရောက်လာတယ်ပူစုမနင်တို့ဟာလေကြည်ကြက်လေလိန်ညာစမ်းမအောင်ဟာသူ့ပေါ့ဒီရတယ်တဲ့ဒီရင်သွားမယ်ဆိုထွက်လာပူစုမဖေးရှောက်ပြောတယ်ကဲတာရပါပြီကလေးတောင်မုံစားမလို့တဲ့အဲ့ဒါမင်းလိုက်ကျွလိုက်ပြီးတော့မင်းကိုယ်တိုင်အိမ်နိုင်ရအောင်အထိလိုက်ပို့ပြလိုက်ပြီးမှမင်းပြန်လာခဲ့ဟုတ်ပလားသာဟောဒီကောင်မလေးရတော့ကွာတအိမ်နဲ့အတူတူမနေတော့တော့မှဒီအထိကိုလိုက်ပြီးဒုက္ခပေးနေတော့မယ်ငါ့ကိုအလုပ်ကနေပြင်ပန်းနဲ့ပြန်လာတာချွေးတဲ့တဲ့နဲ့နင်တော့ကိုပြန်လိုက်ရအောင်မတခါတည်းရလိုက်လေမကျွေးချင်လည်းရပါရဲ့ဟောကိုအိမ်မဲပြန်လာမဟုတ်ဘူးလေဒီမင်းဒီလိုမဟုတ်ဘူးသာမင်းဘိုင်းရှောက်ပြောနေရလေตู่อ่ะมุ้งซ้าจริงๆไม่ไล่จุยไปไล่บ่อกว่าพี่รอไม่เอเนียงปุ๋ยเปลี่ยนละบ่ไม่ปะสะไม่อยู่ละงาไปละบ่บ่เว้ยใช่บ่ใช่ต้องใช่บ่ไอ้ชิ่นตั๋วไล่ปุ๋ยไปเลยตั๋วโหๆๆโอเคงั้นน่ะก็ถ่าไล่จุยแม่นูเนี่ยกูเนาะตลอดดุขะไปได้ห่าดิตู่นี่โหเตี้ยไปแล้วเอ๊ะๆบ่ไปละเตาละกันเอ๊ะเราเนี่ยล้างจุรู้สิดิโลไม่จำจะลาได้จ้ะเนาะโอเคๆตะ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 ကလေးကဘာလာရှုပ်ပြန်ပြီလဲကွာတော်တော်ပြဿနာရှာတဲ့ကောင်မလေးပဲတာမင်းကဘာဖြစ်တာလဲဒီမှာကလေးကစာမရလို့လာရှင်းခိုင်းတာလေ
Mian bari ye ji ni ya le kwa. Ama. Ama ama ama. Mian nai ngai ne. Ha lou tat lai da. Ha lou tat lai da ji san. Misha, nga ti ne no, nga ti ne no. Hei kong. Mian kwa, khle ba bi lu me alaga ri ma me ni da le. Tu khmya sa mya lu sain jin ni ya le cha le. Mian tat nai na me akun ji pe lai bo kwa. Phe phe. Phe phe ba ti u no, phe phe. Ta ti de, ta ti de. Ta li 10 ni. Sene ni ba tu ne adu tu ni la da di mye na lout tha bi so ba chu chu ma so da ha ti de bebe mi sha ne tane tane myo myo yaung ne mye na o lout ne ha la ne no no ne sha pyan le pa ro me le le ye ho di bong dai so le sha di ne le phat ja au te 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 me mo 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 te me le ma pyan yaung ma pyan yaung he ka me mye na na nga le di ne ni de bi no ni de bi me ti ne be ma au ma twa yaung ကလေးနားမလဲစားအကုန်လုံးမရှင်းပြပေးလိုက်ရှင်းပြလိုက်အဲအဲ့ဒါပဲဘေဘီနော်သူ့လိုချင်နေတာအဲ့ဒါပဲနော်အဲ့ဒါကိုလိုချင်လို့အဲ့လိုဖြစ်အောင်အဲ့ဒီလိုကိုကွင်းစင်လာတာနော် तू ကသိနေတယ်လေကျွန်တော်စန်နေတည်းရဲ့အပြင်ထွက်တတ်တယ်ဆိုတော့သိနေတယ်အဲ့ဒါကြောင့်မကွက်တိကြောက်လာတာကြာကျန်တဲ့ရက်တွေတော့ तू ဘာမှမဖြစ်ဘူးအကုန်လုံးရတယ်ဒီရက်ကျတော့ဘာပဲ तू စားမရတော့ဘူးဟမ်မီရှာမဟုတ်ပါဘူးကိုကိုရဲ့ရှားလေကိုကိုဒုက္ခမပေးမိအောင်အိမ်မှာကိုကိုလှုပ်ကြည့်ပါသေးတယ်ဒါပေမဲ့ဆာရီကအရင်ကတည်းကဘလို့မအောင်လို့လို့မရဘူးဟိုကုညီပါကိုကိုရဲ့နော်ဟိုကိုကိုမမကဲလေရှားဒီနေ့လည်းထက်ကြအောင်မာကိုကိုရဲ့တနာကြောင်ခလေးကအရင်ကတနာစရာကောင်းနေပြီနော်နေမင်းကိုချင်းစာစိတ်မရှိတဲ့ကောင်နော်ကိုချင်းစာစိတ်နည်းနည်းမှမရှိတဲ့ကောင်စာပြပေးလိုက်ဟာတငယ်ချင်းအစင်းနေမယ်လားလမ်းမယ်လေလမ်းမယ်တစမ်းမမတို့နဲ့ဒီမှာမောက်သူကထုတ်လိုက်နော်ဒီမိတ်တနေလုံးငါဘယ်မှသွားလို့မရတော့ဘူးအဲ့ရောမင်းတို့ကိုသွားလို့ရတဲ့ကောင်တွေရဲ့မျက်နှာကိုလည်းငါမမြင်နေဘူးငါ့ကိုလည်းမခေါ်နဲ့သွားလို့မင်းတို့မမြင်လို့တိတ်တဲ့နေရာသွားကြဒီဘောဘာမှစိတ်မကောင်းဖြစ်ပါနဲ့ကိုကိုရဲ့ဟိုလေကိုကိုရှာအောင်စာတင်ပြီးရင်လေကိုကိုသွားချင်တဲ့နေရာရှာလိုက်ပို့ပေးမှာပေါ့ဟိုမဟုတ်ဘူးဟင်ကောမင်းကလေးကိုမဲပြောရန်လောက်လို့မနေနဲ့ကွာကဲကလေးကမရှင်းတာလည်းမပြပေးတာစာတွေအကုန်လုံးပြပေးလိုက်ဒါပဲဝါပြောပြောပြောပြပါလေပြောရပါရမရတယ်ညခါရစီအကုန်စစ်ပါပြောနည်းနည်းလေးပါဟုတ်ထုတ်ပါတာလေဟင်ဘာပြောလဲအကုန်ဆာမရလို့ဘာမကျွေးနဲ့ငါမကျွေးနဲ့နော်ဆာကမရလို့ပါဘူးစာပြီးတော့အဲ့လိုလေလုခဲ့အောင်နိနိကုန်နေဂုံယူနေရပေါ့ဒါပေါ့အော်အော်နိကုန်နေလဲနိုင်နေလို့ထင်နေရပေါ့အင်းဒါအင်းလဲဖောအင်းလဲအဲ့အင်းလေနိပဲသွားနေရလေအဲ့နိရှုံးနေရလေနိရှုံးနေတာဟဲ့ဘာရှုံးလို့လဲဒါမှကိုကိုကအလုတ်ကလည်းမအားဘူးလေကျောင်းကလည်းတဖက်နဲ့ဆို तू ကဘယ်လိုလုပ်လာနိုင်မှာလဲအဲ့တော့ तू မလာနိုင်တော့ငါသွားလာအဲ့ဘာဖြစ်လဲဟာအေးဟိုကောင်းတာပဲကောင်းတာပဲဟိုနင်းရလေတိလာမြန်မာစကားလေပြောင်းပြန်လုပ်မယ် तू တိလာကောင်းကောင်းလေအေးဟိုကိုစကားရှည်လေ။ဘာလဲ။ဟိုယောက်ျားကြိုက်တော့စိတ်စိတ်လာရဲ့။မိန်းမကြိုက်တော့ညှော်လိုက်တာ။အခုကလေနင်ကအဲ့အိမ်ပဲဆိုနင်ကပြောင်းပြန်ဖြစ်နေရော။ပြောင်းပြန်ဖြစ်နေအဲ့ဒါကိုပြောတာ။ဘာလို့ပြောနေရလဲ။ကုစုမလည်းဘာလို့ပြောင်းပြန်ဖြစ်မှာလဲ။နင်ကလည်းအဲ့ဆိုလည်းသူကြိုက်နေပေါ့။အေးတွေ့လား။ဟာဘာလို့ချက်ပြောနေရလဲ။ကကနီကကနီတရားသူချိန်မီမဟုတ်လေအရှေ့ရမ်းရမ်းရဟဲ့ဟဲ့ဟဲ့မလေးမိန်းကလေးတွေဘလို့ဖြစ်နေကြတာလဲဟေးသမီးလေးပါလားကကွာလေးသမီးကကွာပြမြောက်သေးဘူးသမီးရဲ့ဟုတ်လားဟမ်ဒါပဲလို့လည်းနေမကောင်းလားအေးလေးလေးဒီနေ့သွေးနေနဲ့တိုးကျင်းနေသလိုပဲသမီးရဲ့ဟိုရှာတက်မြိုင်ဖြောပေးရမယ်သမီးပြစေသမီးလေးလေးအခုမှဆေးတောက်ထားတယ်ဟောဟုတ်အဲ့ဆိုလည်းလေးလေးအေးစင်နာနေပါဟိုရှာကူကူပြန်မလာမပြန်ဆောင်ပြီးမယ်နော်အေးဆောင်နေဆောင်နေသမီးလွန်းလွန်းလာအေးနမန်ဒီလေးဟုတ်ရရရှာချန်နေမှာအနေနေမယ်အေးဆောင်လိုက်ဝဲအကဲလေးအေးမမမပြောမှန်ခွဲသွားပြီ
ฮะแกฮะแกเนี่ยดูล่ะเว้ยฮะงาบิโดมาแกเนี่ยดูล่ะเมียล่ะงากูปิดไล่ตาเลยบางากูปิดอ่ะเมียปิดไล่มาบิโดมาก้วยตาบิยั่วซะฮะอ๋อไม่ยั่วไล่มาอูบาลุยั่วมาเลยช่างากูปิดไล่ตาเว้ยอุษาเมียไม่บ่าวไว้พี่เมียปิดไล่ได้แค่จังมึงดูมาบิโดมันก้วยตาบิบิโดตรงมึงยั่วอ้าวมามาเล่ก้วยเนี่ยเว้ยบิโดตรงมึงยั่วเสียล่ะไม่ยั่วไล่มาอูใจเนี่ยตัวใดงาเยสกันตัวใดมาเนาะ ให้มาเลยฮะให้ให้ให้ไปเลยไปแล้วนะเฮ้ยเฮ้ยขึ้นมาไปเลยขึ้นมาตัวเชนเลยไปแล้วเลยแบบเนี้ยไปแล้วมาเลยดีแท้แล้วมาปงนี่แหละก่อนมาเลยเจ้าบิโรมาดีแก่ลงนะทุกอย่างกูมันก้อยตาบิเมียวไปไหนแท้แล้วมาหวยปงนี่ก้าวมาเลยก้าวมาเลยดีเชนเนี่ยเข้าเด็ดอ๋อขนาดนี้เนาะมิชามิชา เดี๋ยวย้อนเนี่ยล่ะย้อนเนี่ยสุดท้ายแกเลยว่าหนาลงไม่เอากูเอ้ยไอ้ลุงเนี่ยเลยเช่าเย็นสักแค่ไหนแม่เนี่ยอ๋อเฮ้ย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 เฮ้
ခင်ဗျအဓိပ္ပာယ်မရှိရဗျာမှန်လေးတစ်ချက်ကိုရဘယ်လိုလုံးလုံးယောစီရလားဗျာမြေနာဦးဆိုရဲတကန်ညမှာချင်းဟဲ့အဲ့လိုဘယ်လိုမှန်းတော့ကြီးလဲခင်ဗျားလည်းဒေါသကြီးပဲဟုတ်ပြီလေကျွန်တော်ပြောတာဒီဗီလိုကမှန်လေးကိုလဲပြီးတက်လိုက်ပြီးတာဟုတ်တယ်မလားဒါကျွန်တော်ဥစ္စာမဟုတ်ဘူးဗျာသူများအစီအရယူရောင်းရတာကျွန်တော်ပြန်ယူအောင်ကဲဟုတ်ပါပြီပြန်ယူမယ်ဆိုတော့နားလေပါလေကဲမှန်ဘူးကြီးပဲဘယ်လောက်ကြာမှန်ဘူးကြီးပဲ5000ငါတော့ဟုတ်တယ်ကျွန်တော်ခင်ဗျားတော့1000ပေးလိုက်မယ်နော်ဟို5000နဲ့မှန်လေးကိုလဲပြီးတော့တက်လိုက်ပြီးလို့ရှိရင်ပိုးတဲ့5000ခင်ဗျားအေးတဲ့တက်လိုက်ဒါဆိုအစီအရဦးဗျာဟာမဟုတ်လေခင်ဗျားလည်းဗျာတော်ပြီပေါ့တလောက်ဆိုလို့ရှိရင်ခင်ဗျား1000ခွဲမှရမယ်ခင်ဗျား1000ခွဲများလို့အကြည့်ရောခင်ဗျားမှန်ခွဲရဲစကန်ညမှာရှင်းတော့ဗျာဟဲ့ကဲနေပါတော့ဗျာပေးမယ်1000ခွဲဟလားခင်ဗျားတို့ကလည်းဗျာအလကားနေရဲစကန်သွားမယ်ဆိုတာကြီးပဲကြောက်တောင်ကြောက်လာပြီဒုက္ခပါပဲ3,4,5,6,8ရော့8000ထပ်ပေးမယ်နော်ဗျာရဲစကန်မှာသွားမယ်နဲ့ဟွန်းတွေ့မယ်3,4,5,6,7ဟာ1000ခွဲရပြီနော်ရပြီดูတော့米霞米霞ถอดแกซะอะคูถอดละแกซะมาเปล่าเนี่ยมาจ้าอูล่ะเอ้ยเนี่ยถอดมาไหนงาโดดาถอดละมาเนาะมิชางาโดดาถอดไม่ได้เนาะพี่มาอ๋อมาดีมาเนี่ยงาถอดไปปูเนี่ยนะถอดกันถอดกันถอดโอ้โหลุยตั้วไปล่ะเปลี่ยนตั้วไปโหลุอ่ะไม่ใช่หรอกเอ้ยไดแม้เนี่ยมาไล่อ่ะมาเผอแล้วเผอไล่อ่ะมาแล้วไม่จำได้ฟูแหละเยสกันมาพูดตอกขึ้นมาได้อะไอ้กอมะลิโขบิดอกกูนอกก็ไล่แค่บาได้ล่ะเยสกันไล่แค่ล่ะไม่กูก็ไม่ไปอ่ะบอกเลยถามเนี่ยยังจ้องสั่นก้าวน่ะไม่ไล่มึงกูก็ยังไม่มีขอไปตั้วอยู่ไม่ไล่ว่ะช้าไม่ไล่มึงช้าเจ้าแน่กูไปแล้วกูไปกูไปกูนี่มาก็ด่าถ่าโอโหรู้ว่าไม่ใช่หรอกเนาะงาช็อปเป้นี่โหลเปลี่ยนทัวร์พี่เนาะแล้วที่อตันเนี่ยโกออมเนี่ยเผบีจ่ายลั่นเลยมั้ยเลเล่ก็ไม่จ้าว่ะอูเลเล่อ่ะคันน่ะมาตวยโดเนี่ยเฮ้ตวยโดนี่แหละฮะจริงๆงาไปโดตวยโดนี่เรามาเนี่ยดีไอ้มาถ่ายรูปเนี่ยลั่นลงเลยฮะล่ะอะเราชอบตัดนี่รู้สิบาพี่รู้ตัวเมียมาเกเรตัวทุดีเลยฮะช่างแกกูปิดไล่น่ะฮะแกกูปิดด่าอำเภออากุตุอะอากุตุเมียรู้ผิดด่าเนาะหึงาไม่รู้ดอกว่ากูกูเองเนาะดิตะคาแล้วมาช่างแกเอ้ยๆนาวตะคาลุรู้ชิงแหละลิงาแล้วไล่ไม่ย่อดอกเนาะนิ่มมันเนี่ยเยสกันตาไล่ตัวไล่ดอกเท่าไหร่อยู่เลยอ่ะเลยตะตางเว้ยฮะอะไม่ตั้งหรอกอะไม่เตียรหรอกด่าอ๋อตัวเมียชาวเนี่ยมีซีเป็ดนี่ดิซีเป็ดเนี่ยนี่ไล่ตัวมะล่ะไม่ย่อจริงไล่ตัวมะล่ะเปียวเออมาออมาเนี่ยตัวบิโอเนี่ยดิบะซะเลียอ่ะเลยอะแซ่ทั่วๆลาเลยบลูเห็ดเนี่ยแหละเฮ้ยมาออเนี่ยเอ๊ะแล้วบาผิดเนี่ยจ้ะเฮ้ยอะลีบลีดาบาวอะดิเอดาบาวทาทาตะบี้บาผิดเปียมะเนี่ยบาผิดอ่ะมาเลยอะดิเออะดิตะบี้อ่ะเลยอากุตุริเมียเนี่ยง่ักกูแก้เนี่ยตั้วทุเรเด้อะล่ะแก้อ่ะง่ักกูไม่ทีเว้ยเนี่ยบีโดทันยောက်เนี่ยลูกเยบีโดมันตั้วทีอ่ะกวยซอจนตะตางวะหยั่วไล่อ่ะโอ้หลุดเลยเดี๋ยวมาเดี๋ยวๆๆไม่ได้ป่ะเนาะอันนี้เอ๋จ่อเล่ยโซ่แล้วหลูปี้ตั้วบาบิเนาะโหสนอตาลิไอ้เฉยๆไปยอมมาล่ะรู้สิดิดีกองมาลิเยสะกั้นยอกเด้อืมดีกองมานี่ก็เลยเมนคลีนแต่แม้ตลอดฉี่ซ้อละซ้อฉี่เด้อป่ะอ้าป่ะล่ะไม่ไปล่ะไม่ไปล่ะมิช่าฮะอดิยะต่อไปอดิยะไม่รู้ป่ะไม่รู้ป่ะ
တထုတ်လို့မရဘူးအန်ဒီရပြပြတွေးတွူးနေလို့ဟာကောင်းလားနေမကောင်းလားပါမေးလဲမနော်မနေပါအန်ဒီရရမမေးပါနဲ့မပြောရနဲ့သူ့အသံပြန်ခေါ်ပါလိုက်ပါသူ့အသံနဲ့ဆိုလို့ရင်ပြပြကတွေးတွူးနေမကောင်းဆွေးချိုးပါပြက်သွားမယ်သူ့ပြန်ခေါ်ရရပါလာခဲ့နေဟာလေးဒီအိမ်မှာနေမျိုးစုံနဲ့ပြဿနာရှာမယ်နော်လာပြန်မယ်လာကဲဆိုလာကိုကိုဟင်ပါလေအဲ့ပတ်စံတို့တောင်းဝဲရှာပြန်ချရမှာဩအေးရပါလားမာဒီတောင်းဝဲကိုတော့နေသေးတယ်ကဲမန်တည်တယ်နဲ့တည်တယ်နဲ့ကိုကိုမန်ကြီးရအကြီးပဲနော်ဟမ်ဘာလဲနင်ကဲနဲ့ထုတ်ကြည့်မြန်ပြီဟာကိုကမသိလို့အဲ့တန်တော်တော်နားထောင်လို့တောင်းတာဟာနင်မရိုင်းနဲ့နော်အများကြီးပဲနော်တခုခုဆိုပြီးလို့လွယ်လွယ်မှာမဟုတ်ဘူးရှင်းလို့လွယ်လွယ်မှာမဟုတ်ဘူးနားလည်လားသိပါတယ်စအနေထားသဘောပေါက်ပါတယ်မလုပ်ပါဘူးဟုတ်ကဲ့ဟုတ်ကဲ့ဘာလို့မင်းရမှာမဟုတ်တော့ဘူးကွာ။တကယ်လို့လား။ဟာ။မော။ shopping လား။ shopping ။ဟိုတယောက်တည်းလား။အမေလည်းပါ။ဟော။တယောက်တည်းလား။သူ့ဘောစာကြက်ရတာပြန်မန်းလို့ဆိုပြီးတော့လေညောင်းနေဆိုပြီးတော့လိုက်ပုတ်ခိုင်းတာ။အဲ့ဒါခြေလုံးထဲမှာမှုလိုက်ကြွေးတာ။အခုတည်းကလည်းပြဿနာမပြေနိုင်သေးဘူးရစ်နေတော့မယ်။ကိုကိုအဲ့လိုမပြောနဲ့နော်။ကိုကိုအလုပ်တွေပြန်မန်းပြီးအညောင်းမိနေမှာဆိုလို့ကျဲမာရွတ်လမ်းလျှောက်ခိုင်းတာ။ဒီမှာကိုနေသူကတယောက်ယောက်အကူအညီနဲ့လမ်းလျှောက်မယ်လူမျိုးမှမဟုတ်တာ။အော်မေအဲ့ဘာစကားလဲ။ကိုကိုနဲ့ရှာဒီလိုပဲသွားနေကြလေ။အဲ့ဘာဖြစ်လဲ။ကိုကိုသွားချင်တဲ့နေရာကိုရှာလိုက်ရမယ်။ရှာသွားချင်တဲ့နေရာကိုကိုကလိုက်ရမှာပဲလေ။အဲ့ဘာဖြစ်လဲ။တပိရှာနေစမ်းပါ။အဲ့ဒါလေတပိရှာ။မောဟိုမောဝယ်ချင်လို့ရှာပါဝယ်လေ။နောက်ကြမှာကိုကိုအစ်စီတို့ကြမယ်လေမောနော်။နော်။မရဘူး။မောစိတ်ထဲမှာမတိမကျဖြစ်နေတဲ့ကိစ္စတခုဒီမှာပဲရှင်းချင်။ဟာဘာရှင်းမှာလဲ။ဘာရှင်းချင်တာလဲ။ဒီနေ့ပါဟာမိရှာကိုကိုကိုမေးနေရလေ။နေုံမေးနေမှာမဟုတ်နေစမ်းပါ။ဟာတော့ဘာရှင်းချင်တာလဲ။ပေါ်တင်ပြောလေ။ဘာဖြစ်လဲပြော။ကောင်းပြီလေ။ဒါဆိုလည်းပေါ်တင်ပဲပေါ့ကိုနဲ့ဒုနဲ့ကြောင်မင်းသိပါရဲ့နော်သိရလေဘာဆန်းလို့လဲကြောင်နေရဲ့ရွယ်ရီးစားထားဘာရှင်းရမှာလဲပြောဘာဖြစ်လဲရရလေရှင်းစရာမလိုအောင်မင်းကို့နောက်လုံးဝမကပ်ပါနဲ့ဟာအဲ့ဟာမိရှာပြောရမယ့်စကားနော်မင်းနဲ့ကိုကိုနဲ့မတွေ့ခင်လေမိရှာနဲ့ရလေဆယ်နဲ့ဆယ်နဲ့တူတူနေတာဘာမှအော်မိရှာဘလို့ပြန်လဲမိရှာလေစော်တေးကိုလမ်းနေရပဲဘလို့ပြန်အဲ့ဒါအကုန်လုံးစီလေပြောစရာမလိုဘူးဟိုဝင်းမပါနဲ့နော်ဒေါသရဲဖက်နေကိုကိုပါပါသွားမယ်မတူတည်းကြည့်နေပြီမိရှာဘာလို့လဲအကုန်လုံးကြည့်နေကြတာမလေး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 ဒါဘလို့ဖြစ်နေကြတာတို့ဟမ်ဘာဖြစ်ရမှာလဲဒီမှာကော့ကိုအေးအေးဆေးရှော့ပင်းလောက်နေရလीအန်တီသမီးပြဿနာလိုက်ရှာနေမတွေ့ဘူးလားမလေးချစ်စားပါအောင်လူလေးကမလောက်လေးမလောက်စားနဲ့ပြောနေလိုက်တာဒီမှာမောင်နေသူရဒီကိစ္စတွေကမင်းညောင်းဖြစ်လာတာနော်မင်းပြက်ပြက်သားသားရွေးမှဖြစ်တော့မယ်ဟမ်ကျွန်တော်ကဘာကိုရွေးရမှာလဲဟမ်ဘာကိုရွေးရမှာလဲဟမ်မင်းနဲ့ငါသမီးတွေကတယုံမချစ်သူတွေလေဒါလေးနဲ့မင်းတွေကဘာမှမဆိုင်ဘူးအဲ့တော့အခုလိုတွဲသွားတွဲလာလုံနေတာငါလုံးဝလက်မခံနိုင်ဘူးငါသမီးဘက်ကလည်းကိုချစ်စာအောင်နော်ဟုတ်ပါနဲ့အဒီဟိုကျွန်တော်တောင်းပန်ပါတယ်ဟိုစိတ်မဆုပ်ပါနဲ့ဟိုကျွန်တော်အနေနဲ့ကြောက်တယ်လေဟိုမီရှာရဲ့အမေကကျွန်တော်ဘက်မှာကျေးဇူးတွေအများကြီးရှိတာပါဟိုအားကြောင့်ကျွန်တော်ကကျေးဇူးဆက်တဲ့အနေနဲ့ဟိုမီရှာကိုလှည့်ပြီးတော့ဆောက်ရှောက်ပေးတာပါအဒီဒီသဘောပါအော်ဒါကမင်းတို့ရဲ့အိမ်နွေးကိစ္စလေပတ်ဝန်းကျင်ကဘယ်သူမှသိကြတာမဟုတ်ဘူးဒီတော့မင်းငါသမီးအပေါ်မှာတစ္ဆာရှိတယ်ဆိုရင်ဒီဟာလေးကိုအိမ်မှာထားခဲ့လိုက်မင်းနောက်ကိုတကောက်ကောက်မလိုက်စေနဲ့အပြက်ဖြတ်တော့အန်ဒီဘာလဲအန်ဒီစကားကိုစင်စင်ချင်းချင်းပြောပါနော်မိရှာနဲ့ကိုကိုနဲ့ခွဲတဲ့သူမှန်တယ်မြရန်သူပဲမလေးရန်သူဆိုတော့ညီရကျုပ်ကိုဘာများလှုပ်ချင်လို့ဒုံတာမီနဲ့လုံးစပြောင်းလောက်သားပြမယ်နော်ဘာမှမလဲမိရှာပြောင်းလောက်သားပြမယ်ဘာကိုများသူကမလောက်လဲမသာလှုပ်ကြည့်စမ်းမင်းရှာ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 ဘာလဲလာရင်စားလေကိုကမတွေ့ဘူးလားတွေ့လို့ငါဘူးရထေးပေးနေလေဒီမှာပြီးတော့အော်ကြီးကြီးကြလုံနေရလေအေးမိန်ကလေးဒါမှနင်အဲ့လိုတက်ကြလို့နင်ကလေးကရှင်းနဲ့ညားမယ်နားလေလားဘာနင်မိန်ကလေးဒါမှနဲ့တလောက်ကြီးဇိုက်ချမ်းနေနင်ပုံစံနဲ့လိုက်နေနင်နဲ့တန်နဲ့ကလေးကရှင်းနဲ့ပဲရနေမယ်မှတ်ထားဟာไอ้สกาวมาหาไล่
မတ်တဆန်လာသူဆန်းဆန်းအင်ကိုဒီချိန်ကြီးရောက်လာတယ်ဘာပြဿနာရှိနေလဲတမီးကိုလာခေါ်တာလေဟမ်တမီးကိုလာခေါ်တာတမီးကဒီမာမမရှိတာဟမ်ဒီဟိုသွားမယ်ဆိုထွက်သွားတာပဲလေဟုတ်တယ်သားနဲ့မဟုတ်တူစားမယ်ဆိုပြီးထွက်သွားကြတယ်ပြီးတော့သားတယောက်တည်းပဲပြန်လာတယ်တမီးပါမလာဘူးဟမ်ဒီကောင်မလေးဘယ်ကိုချီရှင်ပြန်မလဲမသိပါဘူးတားရဲ့တားရဲ့ဘာလဲသားနဲ့တမီးနဲ့မဟုတ်တူသွားစားကြတာမလားဟုတ်ပါပြီအပြီးတော့မင်းတို့အိမ်ပြန်မပုတ်ခဲ့ဘူးလားဟိုကျွန်တော်တို့လေဟိုအိမ်ထိတော့လိုင်းမပုတ်ပြစ်လိုက်ဘူးလေเออกูดีมาตะเมียไอ้เปียเมียวผู้สู้ลาเบียวนี่แหละอ๋ออ๋ออะไรซื้อเจอกูตะเงินจังปูซูมารู้ไอ้แมนตั้วละไม่ดีอะดิปูซูมารู้ไม่ชื่อจ๋าอูตายมีดาซุเลยพยายามถั่วตาจ๋าเลยฮัลโหลอ๋อดาซุรู้จริงแหละโหตะช้าเลยตู้ตะเงินจังนี่สิแมยောက်นี่ละมาเฮ้ยกอมิตรตาวแม่ละกอเมกว่าฮะตะเมียเลวแม่ไอ้เปียปุโลเมตั้วเฉยบลาจ๋ามาหมดเลยละกว่าฮะอะดิกูจนကျွန်တော်အမှန်တိုင်းပြောပြပါမယ်။အေးမင်းကလေးတမ်းနဲ့လည်းအဲ့လိုကြက်ကြက်တော့လေကလေးကစိတ်နဲ့များမယ်နားလေ။ဟာမင်းကကလေးကိုဘာဖြစ်လို့အဲ့လိုပြောလဲရတာလဲ။မင်းသူများနဲ့ဖြစ်တာမင်းကကိုယ့်လူဘက်ကမပါမနဲ့သူဘာဖြစ်လို့ချိုးချိုးဖက်ဖက်မင်းကအဲ့လိုပြောရတာ။အခုဖြစ်တာမင်းကြောင့်ဖြစ်တာကလေးကိုမတုတ်တော့မင်းကိုယ်တိုင်ပဲရှာပေးရမယ်ကွာ။ဖေဖေရေဟိုဖေဖေကဟိုရှာကြအောင်သိမသိပါဘူး။ရှာလေစိတ်ဆိုးစိတ်ကောက်တယ်ဆိုတော့သူကလေခဏလေးပဲဟိုအဲ့လိုမျိုးစိတ်ကောက်ပြေသွားပြီဆိုလို့ရှင်လေလေတခြားအကြောင်းအရာတစ်ခုနဲ့ဟိုချက်ချင်းပြန်ကောက်မလားကောက်တာဖေဖေရေ။ဟုတ်တယ်ဟုတ်ပါတယ်တားရဲ့ဒါပေမဲ့အခုချိန်ဒီတော့ပြန်မလာသေးတော့အတင်းနေတော့စိတ်ပူလာတယ်ကဲမတ်တန်ဆာရဲ့ကိုလိုသားပါနေအောင်စလုံးမတ်တန်ဆာအိမ်ကိုလိုက်ခဲ့ပါမယ်သမီးကိုလည်းမတွေ့တွေ့အောင်ရှာပေးပါမယ်ဗျာသမီးပေးဆောင်သွားနာလေဂျိုလာစမမေသမီးပါရီဖြစ်ရကနားသမီးရမင်းသမီးကိုကယ်ပါဦးမေဩဘာကယ်မှာလဲပြောစမ်းပါဦးသမီးရသမီးပြပြမှာမမေကတိရမှာပေါ့ဘာဖြစ်တာလဲပြောစမ်းပါသမီးရမမေချင်းနေတုံလိုက်တာဘာဖြစ်လာလဲပြောစမ်းသမီးလေငုံနေနဲ့လေလေးလေးတော့မတိအောင်ပြောနေသမီးလေးဘာဖြစ်လာတာလဲပြောပြောလေမေသမီးတနေကိုရှောက်သွားနေတယ်ဆိုတာသမီးပြဿနာကိုဖြေရှင်းဖို့အတွက်လူတယောက်ကိုလိုက်ရှာနေရပါမေသမီးตะเมียล่ะบาปยัดตะลาปิดล่ะลูกไปตู้ห่อชาเนี่ยล่ะฮะมีเนี่ยมีเนี่ยตะแค่หลูบาปัดตะกาเลยไปรู้ปัดตะกาเลยตะเมียเปียวซะตูเนี่ยปัดตะแค่อ่ะตะเมียซะเนี่ยโชว์ทําพี่เมียบามิช่า你把你把这个丢了，你把这个丢了，哎，怎么把这个丢了？没，把这个丢了，没得了，没得了，没得了，没有给我，没得了，没得了，没有给我，没得了。米莎，没得了，没得了。米莎，你那不得丢三丢零了？他看我不加给我吗？没有给三丢零，他没有给我，没有给我嘛啦。啊，米莎呀。သောဆုံးကလေးကိုတော့မပြည့်နေသွားဘာလို့ကြွလာလဲဘာဖြစ်နေလဲမင်းနဲ့ပတ်သက်ခဲ့တဲ့ဆိုတဲ့ကောင်ကဘာလို့လဲပြန်ရအောင်လဲကြွလာငါတို့ကိုပြန်ပြန်သာမပြောပြောလို့လဲဘာမှမတွေ့တော့ပါဘူးအဲ့လူနဲ့ပတ်သက်ပြီးသာတော့မပြောလဲလို့မရဘူးအဲ့လူကရှာစရာခွေဒီမျိုးလုံးနဲ့မျိုးဆက်ရှောင်းပြစည်းလိုက်တာကျမောပြီဟမ်ဘာပြီဟာလာပြောင်းဟာကျမပြောင်းလာအဒီအဒီအဒီလို့မလုပ်ပါနဲ့အဒီရေကျွန်တော်တောင်းမှာတယ်ကျွန်တော်ပြောပြရမယ်အဒီရေလို့မလုပ်ပါနဲ့အဒီစိတ်ကိုခဏလေးထိမှအဒီဟာငါတော့ပြန်ပြန်အဒီခဏလေးပါမိရှာမိရှာအခုဒီမှာလေးနဲ့အဆက်ညွန်နဲ့မမျှအောင်ဒီမှာလေးမှာပြဿနာတွေရင်ဆိုင်နေဆိုတော့ကိုကိုတိတယ်နော်ပြဿနာဆိုတော့ဖြေရှင်းတတ်ဖို့ပဲလို့တာဖြေရှင်းတတ်ရင်ရတယ်အဲ့ဒီကောင်ဘာလုပ်လဲဆိုတော့ကိုကိုပြောစမ်းပါပြောစမ်းပါဘာလုပ်လဲဟုတ်တယ်သမီးဒီကိစ္စဒီတိုင်းထားရင်ဒီတဲ့ပုံပြဆိုးလာလိမ့်မယ်သမီးကိုကိုမေးတော့ဖြေလိုက်ဘာလုပ်လဲသမီးဘသူနဲ့ဖြစ်တာလဲပြောစမ်းပြောဘာလုပ်လဲအဲ့ကောင်ပြောစမ်းပါဟုတ်တယ်မိစာပြောစမ်းပါအခုအဲ့ကောင်နဲ့ပတ်သက်ပြီးတော့ငါ့ညမနေမှာဘာဖြစ်နေလဲဆိုတော့ကိုကိုတိတယ်ကောအဲ့ဒီကောင်ကိုတောင်းဝေကိုရွတ်မယ်ကိုကိုသာပြောလိုက်စမ်းပါကိုကိုရအောင်ရှင်းမယ်အဲ့ဒီကောင်ဘာလုပ်လဲဟမ်မမနဲ့မရှင်းပေးပါနဲ့这些个人那些别搞不懂嘛我米香
你得搞表三，怎么才搞表三嘛？表三嘛，表三嘛，表三嘛。东妈，没话来跟你说。米夏，你把表来给，把表来给，你给我打的，我打的。偏向的，偏向，那点咱谁够听到嘛？谁听到嘛？好呀，你，你也是够看那里一套玩的，喏。啊，过了看那那边嘛，偏点边那啥子了，就到那路边里，啊，刚好偏偏向边嘛下嘛啵。啊，你谁够看那里少啥嘞？这边的那，啊，刚好偏就到那嘛，先那边边，喏，你喏，谁少那嘛你，喏。等等，等等。哎，大。在那边是不行，啊！我都说咱们不要骗的骗的那，都打牌的嘛，看啥的哇，都嘛骗的的骗的那的各位。哎喽，等明天现在再跟干部外头，俺打嘛打不起。哎喽，等明天没得得龙打就多少了。啊啊！妈，我没有，他给人家买些吧，给他个朋友买的，没有没有，不是他。李霞，李霞。你妈的，真的你三娘妈的呀？他如今也搞不落事情了。你妈的，自家都哭嘛不表面，如今也搞不落事情了，给啥？你妈的，哪还嘛不？真的你三娘妈的呀？真的你三？我妈妈都搞不落来，弟弟是妈妈落去，这妈的妈妈不表面的话。马上就出去了。哎，这妈厉害！这妈厉害！这妈厉害！你想要吗？大年的米，钓那钓，切切看看，哦哦，没哦，包南家娃子，别啊，包南家娃子。大米，大米，米啊，我爹阿爸说了，是的喏。大米哥哥不嘛，他今年路收入米啊少喏。大米里头生活的麦田山，哎，钓天家也开麦麦田山的，哥哥哥他比赛吧别啊，喏，他里头就那打完他吧。这嘛咯，大米有谁不来过我们来？เอราจำมือโอ้หน้ามาไทยนั้นไม่อยู่วินสวาลีจะมาดูมาดูวินเว้ยบ้าเอราตมีอยู่อันนี้ก็ส่งชาวบุตรเทปีไรดาบ้าอ๋อยาเลยยาเลยยาเลยโอ้ลูกที่เอาลูกชาววินขันยาตะคุ้มเสียมิชาที่เชื่อมาพามาพิจารณาเลยพี่ได้เรียกคนนู้นเลยพี่ตัวเลยอาลูกสิบีตัวพี่ลูกสิบท่านมาเป็นแม่เลยด้วยไม่好对我个哎，哦，啥？阿妈那表来嘛，啥人来嘛，包了阿妈母路。怎么呀？爸咪阿表是阿讲的路嘞？哦，嘞，哦，啥？妹妹路表来带，啥嘛？不得在路西来路，哦，啥不话别比路出来呀？来，阿龙的姑妈没好不？哎，哦，好的，阿妈那里。啥嘛？伊家爹阿妈没事有，我那也讲了，我苏妈来滴个。苏妈，这边好了。好吧，咱们也没个理他们呢，把路么好就得表个呀啦哩。都讲过。哎，爷们奶奶哩，先把皮肉都咪好，个哩个钱呢也没路表嘞，苦劳够咱那个体面啦。大叔，大叔，我。妹妹，这咋？
မင်းဘာမှမပြောနဲ့တော့ဖြစ်ပြီးသားကိစ္စဘလို့မှပြုပြလို့မရတော့ဘူးဖေဖေကျင်းတတ်တယ်ဗျာသမီးလေးကအဲ့ဒါလိုမလုပ်လဲမင်းတို့နောက်ဆုံးပေးစားဖို့ဖေဖေကစီစဉ်ပြီးသားမိရှာနေခလေးစိတ်နဲ့ရှောက်လို့ခဲတဲ့မှနေတယ်မှာဒီတကအဆိုးဆုံးပဲနော်တို့ကပါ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 မိရှာညင်းညင်းလေးစမ်းဟာငင်းတော်တော်များနေပြီနော်မယွင်ရှင်တွေ့တယ်မလားညီကြက်ကြက်ဒီဥဆက်ရမယ်နော်ဟုတ်ကဲ့ပါတော်လေအော်ပြင်းပြီพี่ชาเนี่ยอะบาลงฮะซ่อเนี่ยดิซ่อมั้ยบาลงซ่อมาเลยงาโหลามาซ่อเนี่ยเนาะงาตะคายอยู่พี่ปอกคว้ยไปเลยฮะกูๆไอ้เราไม่ลงเนี่ยดิด่าอสิธีจี้แหละธีจี้ล่ะไอ้อสิธีไปงาโหลาบอกมั้ยเนาะมาไอ้ชิมี่ไอ้ดอกมั้ยฮะดีมาไอ้หรอล่ะอ้าฮะไม่อยากๆๆตู้ๆๆๆเมียมาน้อยไอ้กองๆอ้าเราบายลาบอกเนี่ยเฮ้ยนี่อ่ะงาไอ้หมอแล้วตัดลาดีดิงากระเดหมอแล้วตัดนี่ดิบาเลยงาเอาเปลี่ยนไปทิ้งชะจินโหล่ะฮะမရဘူးစင်းအောက်မှာသွားယူသွားအော်အဲ့လိုလားမသိပါဘူးဒီမှာနှစ်ယောက်အိမ်လိုလားလို့ရလေအစ်စင်းကောက်တော့အမအိမ်ဟာဟာမမေဆောဆောစီဒီမှာတူတော့ညအိမ်မှာများအိတ်ကြလာလေဟဲ့ဘာပြောလို့မသိပြောတဲ့စကားမှမသိမပြောတဲ့စကားမှမသိရှက်ပြောတယ်အခုမမေဆောစီပါလာတော့ဘာလို့ ਆ မှာလဲညကိုစိတ်မချလို့လာကြည့်တာအချင်းလေးလာကြည့်တာဟာမင်းကလည်းအိတ်စေးပါကဲပါလေဟုတ်ပါလေတော်လေးရဲ့ညကလေကျမသူ့ရောအခန်းလာကိုတေးချာကပ်ပြီးချောင်းလာတော့ဘာသာမှမကြားရအောင်တော်သေးတာပေါ့ဟုတ်ကဲ့ဟာတော်လေးနင်ပြောတာပုံစိုးတယ်နင်ပြောတာပုံစိုးတယ်ဟိုတော့ခဏလေးဟိုရန်ဖြစ်တန်းလို့တက်တာတက်တာလို့ဘာတမ်းမှမကြောက်အဲ့လိုအဲ့လိုပြောတာဟာအန်ဒီဟဲ့အတင်မလဲနော်မမေညဒီမှာအိတ်တာမဟုတ်ဘူးလေမေးပြီးပြီဟဲ့မရှာဒီပစ္စကိုပိတ်ထားစားငါတောင်းမှမှာလေဟဲ့စဉ်းကြတဲ့ခါလေးရှုပ်ကုန်လို့လည်းဘူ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 းငါဖောက်မှာတော့ဘောဘာဘာလို့ဘယ်လိုလဲဒီလိုသားရေမတ်တန်စာသူတမီးကိုစိတ်မချလို့ဆိုပြီးတော့အိမ်ဘုံမနဲ့ဆောရောက်လာတာဗျာအဲ့ဒါမင်းတို့ညအခြေလေးလေးပြောပြလိုက်စမ်းပါရှင်ဘာဖြစ်ဘာလဲဘာလို့ပြောခိုင်းလဲဟာဘာလဲဘာလို့ပြောမလို့ပြောတော့စကားကမားဘူးဒီလိုကွာမင်းတို့မင်းညမင်္ဂလာဦးညမှာပြဿနာမဖြစ်ဘူးအေးစီစီပဲဆိုအကြောင်းလေးအဲ့ဒါလေးပြောပြလိုက်စမ်းပါလို့ငါပြောတာပါဗျာဟာဟုတ်ဟုတ်ပါရဲ့အဲ့ဒီဟိုသူပြောတဲ့အတိုင်းပါပဲဟိုအားလုံးအေးစီတော့ဘာမှဖြစ်ပါဘူးမေတာလေအဲ့ရပြရတော့လေအဲ့မပြောဘူးထင်တာတော့ပြီလားဘာမဲ့ပင်မလို့လားမသိအဲ့လေတေးပဲဟုတ်မလို့ကဲငါပြန်မယ်ငါပြန်တော့မယ်ဘိုင်ဝင်နေဟာမနေကြည့်ချိန်ထားလိုက်ကြည့်ချိန်ထားလိုက်ဟုတ်ပါတယ်ဟုတ်ပါတယ်ဟာနေရပြန်နေတော့လေချက်ချင်းဘာဖြစ်တာလဲဒီကဲဘာဖြစ်ဖြစ်ပတ်စံကိုပိတ်ထားတော့နော်ပုတ်ကြရတယ်ပဲတောက်လျှောက်ကိုပြောနေတာတော်လိုက်တော့တော်လိုက်တော့ဘာလို့လဲကဲဘိုင်ဝင်ရှင်းမင်းစားထားပဲလားအော်ဟိုရှိတယ်ဒီမှာပြင်မဖို့မေ့နေတာအုံနှုတ်ခေါက်ဆွဲရှိတယ်အုံနှုတ်ခေါက်ဆွဲအုံနှုတ်ခေါက်ဆွဲအော်မတ်တန်စားအုံနှုတ်ခေါက်ဆွဲလေးတော့စားမသွားရှာဘူး
Mami, ah, belum ibu dah lepas ni. Dongka apa? Pepe belum ni apa? Di ni mana sekarang ni? Jangan mana? Belum ibu ni jangan aku lagi. Bodi bau. Oh, ada mana lu? Atukon ni. Eh, jatuh milia. Fau. Hende. Hei, ada apa lain? Atuk milia, fau apa yang bila? Ah, tapi lu ni apa? Tiada jasa kau ni dah. Kau dah lihat lalu tuan lah, lalu siapa? Lalu di lalu ni ada. Fau bermain ni mana mesti lu? Di juga lor, ini apa? Naya nak dapat bayi masih di sini. Fong apa lagi? Harap kau kumpul kan, kau weh. Fong si mak fong ya lah. Lepas ni bawa ni, juga orang dapat bonde apa? Koko. Li, cik tu mana? Ya, okay, okay, okay. Misha. Siapa? Tiup kenal lah. Hello la. Tima, aku kau yang bawa minyak ini ni. Ni boleh dapat sama. Ah, siapa mesti ada dah? Tak cium. Nisa, asyik nawa mibu mesti ada pusing lah. Jangan ham siu. Dah macam kau mian lah. Papi lu lezu lah. Kau cium mah, Nisa. Eh, nawa siapa dia pilih bili? Ha, bayi lah biar ni la. Tuh kau mampu dah usai yo. Ha, pa pa pa, baru biar dia. Baru kau mampu le. Memang nahu, ludi sih jadi lebih jual ali. Koko na, siapa mending ayam biar ne? Elo yang di biar siapa jadi? Oh, okay okay, kau mau biar biar. Okay, asup biar bang. Hujan awak perlu atau nong lirik ni atau nong biar bang mereka biar. Ayam na alu eh, siapa nak kulu eh biar? Oh okay, kau mau biar. Okay, siapa ini? Koko alu tahu buat ni. Di uang sali ni buat macam mana? Aja mau koko di ini ni bang milio, milu dah biar no. Siapa ni? Hello, baby. Yeah, my boy. Come on, my boy. We go to the store. Hey. Ah. Papa, my boy, we go to the store. No. Ha, Shallow, baby, I'm Shallow. Di. Shallow, my boy, we go to the store. Huh? My boy, we go to the store. We go to the store. That means Shallow, go to my boy, my mom, how that? Ha. And we go to. Ha. Shallow, we. Ah, so we go to the store. We go. That Shallow, Shallow. Hey. La. กูมาลุกได้เลยพัดอะไรกูเล่นเหรอมันดูเบาเบาเลยกูเล่นเหรอกูไอ้นายมันเจ๊นเหรอกูก็ยังมาเนี่ยสุบิโยเจ๊นี่บาเบลเลยกูไม่มากูไอ้นายเจ๊นนะมันดูยิ่งใส่มาเจ๊นเลยวะเล่นเหรอมันยังไม่ได้เหรอไม่ได้บาเบลเลยเฮ้ยเดี๋ยวมามีบุตรได้บีเมลุไปยอมมาเจ๊นลงมาไม่ลุกพักกูพัดเขาไม่เอาหรอกไม่เอาเปล่าเลยสุดเบสเจ๊นสุดลุ้นมีบุตรได้บีเมลุไปยอมมาได้ลูกเราลงมาไม่ลุกเล่นเหรอได้บีเมล ที่รู้แบบเชี่ยมาบ่ใส่ปกติกูยังมาเนี่ยสุดที่รู้แต่แต่แบบไหนเจ๊กูมากูนี่ซาบิตาไม่ใช่เลยเสียใจมั้งหรอมีผู้ใดอยู่ดาวเวอร์ซาร์เหมือนเลยเส้นนี้อยู่บนไหล่ผมนะผมแน่ใจมั้งที่รู้เนี่ยเราอยู่เราอย่างเงี้ยแล้วมีผู้ใดใครในดูแข็งแรงกูวางอยู่ก็ ที่คลีเลียงาหูเชนเนียแต่ยอดสิ่งที่ท้าพิทาเวทายแม่คุณลุงไงเหวี่ยงวิสาเรียวลูกปีนี่เลยเอ็งเชื่อมาลิตยอดพิลาลีเมลูกงาเปรูงามาเมื่อเช้าแกมิวยันหาสุบบุญเนี่ยนักแข่งเลียทอลันบีงาอุ้มยูซงจีนด้วยงาลูกดีวลูกปีนี่เลยปงจันลีวะเชื่อเสียลีกว่า进来，跑一点嘛，拍一下不就了？嗯呐。哈哈哈哈哈哈！哈哈哈哈哈哈！哈，这你这带上面那个哇，下一。 哦，哥哥，这地里特别棒啊！那么棒！爸嘞，哎，爸嘞，那怕臭了呀？哎，大表妹，大表妹，啥嘞？我这路边撇。你要啥？我蛮贱。那一件嘛不？这路一趟嘛，没好办。哈，啥？我路边撇的啥哩？不都没吃饭的吃吗？啥表妹呢？哥哥我这里啊，忙起嘛吧，阿爸是第一的。嗯，好，你小表妹啊嘞，地里边啊，妈，下面。
ပြောခဲ့တဲ့စကားတော့မှတ်မိပြီလားကျောင်းတက်ရင်လည်းရည်စားထားရဆိုတယ်ကိုကိုလည်းအဲ့လိုပဲပေါ့ရည်စားထားမဲ့အရင်ကရည်စားကြောက်ထားလိုက်ဒါပဲခုချိန်မှာကိုကိုတကယ်ချစ်တယ်ပါဟောရမရှာလေနော်ယုံပါဘူးဟိုလို့ချက်လိုက်ဒီလို့ချက်လိုက်နဲ့ချက်ပဲချက်နိုင်လို့ဟောအလောက်ချက်နိုင်တယ်အုံတွင်နဲ့ညာပါလေတော့ဒီကောင်မလေးချက်ရိုးစုံငယ်ချိန်ပြလိုက်တာဒီလောက်ချိန်နေတဲ့ကောင်မလေးအပြစ်ပြရမယ်ကိုကိုချက်ဒါတော့မသိဘူး။ကပ္ပချက်တော့တပတ်ချက်ဒါတပတ်တော့ကိုကိုလုံးကြီးဒီစိုက်ပုတ်ကြီးဟာဟဲ့ကျွန်တော်ကိုပြောတာဖိဖိရောလို့ပဲဖိဖိကိုတို့ပြောတယ်ဖိဖိရမနဲ့စိုးရဲစားပြီးပါကဲမောင်လေးနဲ့ညီမလေးမကြီးကိုဘာခိုင်းအောင်လဲပြောအော်ကြောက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 ်လုံးလားနော်ပြီးမယ်ကြောက်ညံညံမကြောက်ခဲနဲ့နော်ဟင်ဟိုမြင်းမြန်ကြောက်ခဲလို့လည်းမဟုတ်ဘူးမဟုတ်လေကျွန်တော်ကအချိန်ရတယ်အီးစီးပဲလို့မြန်မြန်မကြောက်ခဲနဲ့လို့အော်အေးကြာကြာလေးကြောက်ခဲမကြောက်ခဲမကိုမာရီကဘာကြံဖိနဲ့မောင်းထုတ်လိုက်တာလဲပြောရှာလေးနဲ့လွတ်လွတ်လပ်လပ်စကားပြောချင်လို့ဟမ်အလုပ်သွားမလို့ဆိုအရေးကြီးရယ်ဆိုဟုတ်တယ်လေဒါပေမဲ့ရှာနဲ့အေးအေးဆေးဆေးစကားပြောပြီးတော့မှအဲ့အရေးကြီးရယ်ဆိုအလုပ်ကိုသွားမှာဘာပြောမှလဲမြန်မြန်ပြောရှာကိုချစ်တယ်ဟမ်ဘာလဲပြောနေလားဟမ်ဘူးဘာလုပ်တာလဲမှတော့ထားမင်းပေါ့ရှာတကယ်ကိုအားရှာဘူးရှာလေးချမ်းချက်တည်လားဘူးရမင်းမအရေးပဲလုပ်လိုက်ပါတော့ရှာဟမ်နောက်ဟုတ်ရှာလဲဘာလို့မလုပ်ရမှာလဲဆိုင်ကတကယ်ကိုလက်ထပ်ထားတယ်ရင်းနေမြဲဖြစ်နေဘူးလို့ပြောလိုက်နော်အဲ့လက်ထပ်ပွဲကမတရားဘူးဟင်ဟာရှာမတရားဘူးဆိုပြောအောင်အဲ့လက်ထပ်ပွဲကဟိုကိုကအတင်းစီစဉ်ပြီးတော့မတရားယူတာမဟုတ်ဘူးလေဟိုအဲ့ပွဲကိုရှာလေးပဲခံနေတာလေရှာလေးစီစဉ်တာလေအဲ့ဒါကိုပြောရမှာမဟုတ်ဘူးကိုကိုနဲ့ရှာနဲ့လက်မထိုက်ခင်တော့ကိုကရည်စားထားခဲ့မှုလားပဲရှာကြရည်စားတယောက်မှမရှိပဲနဲ့ကိုကိုလက်ထပ်လိုက်ရတာလေအဲ့ဒါမတရားဘူးလို့ပြောတာညံ့ညတတဖြစ်သွားအောင်ရှာလေးရည်စားတယောက်ထားမယ်อ่าชาพายชาบ่ได้ชาเอดิเนี่ยมาได้บ่ပြောရတော့ဘူးလေကိုကိုနဲ့ชาเนี่ยမတရားဝင်လေးများရောက်ဖြစ်နေပြီชาไอ้စကားမပြောသင့်တော့ဘူးဟာน้ําလဲน้ําလဲထားมาပဲชาชาကိုကိုတကယ်ပြောနေอ่ะတကယ်ပြောပေါ့ชากว่าชาကိုကိုခုနပြောတဲ့စကားတွေကိုชาမကြိုက်ဘူးဆိုကိုကိုနောက်တစ်ခါမပြောတော့ဘူးဒါပေမဲ့ခုชาပြောတဲ့စကားတွေကိုလည်းနောက်တစ်ခါတော့မထပ်မပြောပါနဲ့ကိုကိုမကြိုက်ဘူးချင်းနေချင်းနေဘလို့လဲဟွန်းနင်မရှိအောင်ငါတယောက်တည်းဘတ်ပက်တော့အခုလို့ငါရွှေရှုံးနေဟာအေးစေးငါရောက်လာပြီနင်ကစားလို့ဖြစ်ပါမလားဘာလို့လဲတော်ချာနင်ယောက်ျားကြိုက်ပါမလားဟာဘာဆိုင်လဲဟာငါကတော့ဘာကိစ္စကြီးဆိုင်ရမှာလဲငါကကစားရင်ကစားမှာပေါ့ဟွန်းငါတော့တစ်ချိန်လုံးအနှောက်ယှက်ပေးနေတဲ့လူကြီးဟာဟုတ်လားမိရှာရဲ့ကိုင်းနေတူရနင်အရန်ချစ်ပါရဲ့ဟာချစ်တယ်ပါလေလာလို့နေနဲ့တယောက်တော့နေပွဲပြန်ဆမ်းမယ်ဂျင်းနဲ့လားလာလေလာပုံပြီဒီရှာမင်းအဲ့လာဆက်ချရအောင်ကလေဒီကားကလာလာတော်လေတော်လေလာဝဲရတော်လေနာမင်းလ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 ာအလိုမင်းတရှာနေပြောချင်းလို့ပါဘူးပါလဲကွယ်ဟင်အော်အန်ဒီလားဟိုကတော့အန်ဒီ sorry sorry အန်ဒီကျွန်တော်ပါကျွန်တော်ဟိုဘေးကကျွန်တော်လေဩနေသူရပါအန်ဒီရဩအေးမင်းလည်းဖုန်းရသွားပြီလားဟုတ်လားဟုတ်တယ်ဒီဟိုဖုန်းကလေကျွန်တော်လည်းဒီနေ့ပဲဝယ်လိုက်တာ
အဲ့ဒါလေးဟိုမိချောက်ကိုစကျင်တာနဲ့ကျွန်တော်ဟိုအခန်းရှင်းနေဆက်နေတာသမီးကသူ့ပဲကျူးရှင်းပြန်လာပြီဒီကျူးကနဲ့မှသားရဲ့မယုံဝင်လဲရှိတယ်ဟာဟိုဟုတ်ပြန်ပြီဟိုအဲ့ကိစ္စလေးလေလေဟိုအန်ဒီကိုကျွန်တော်နည်းနည်းတော့ပြောချင်လို့ပြောလို့ဒါဘာပြောမလို့လဲဟိုဟိုရှားလေဒီမှာလာလာပြီးတော့ကျူးရှင်းလာလာတက်တာလေအဲ့ဟိုစိတ်မချလို့ဟမ်အမေရုံလာတယ်ဘာဖြစ်လို့လဲဟာဟောမဟုတ်ပါဘူးအန်တီရေဟိုဟိုကျွန်တော်ကဒီအိမ်မှာစိတ်မချဘူးပြောတာမဟုတ်ပါဘူးဟိုလမ်းမှာလမ်းမှာလမ်းမှာဆိုတော့လေဟိုအန်တီသမီးအကြောင်းလည်းသိတယ်မလားမြောက်ခွနကောင်လောက်မူးလက်အောင်ကိုလက်လက်ကထနေရကျွန်တော်ကတော့တစ်ချက်မှအညီနေတာမဟုတ်ဘူးလေဟိုအဲ့တော့ဟိုအဲ့လမ်းမှာဆိုလို့ရှိရင်မအိမ်ဝင်လည်းနိုင်မှာမဟုတ်ဘူးအဲ့ဒါကြောင့်ကျွန်တော်ကအိမ်မှာပဲဘာသာစုံဆရာခေါ်ပြီးတော့သင်ခိုင်းလိုက်မလားလို့ကောင်းပါတယ်ကွယ်ကောင်းပါတယ်မင်းတို့ကြိုက်တယ်လို့ဒါလည်းနော်မင်းတို့သဘောပဲဟင်မိုင်အဲ့ဘာလုပ်နေလဲညီမလေးထွက်လာဆောက်နေအလုံးဖြုတ်တယ်ပြီးသွားတော့ဟဲ့ငါဒီနေရာလေးရတာပါဟဲ့ကြာရှည်တော့မခံဘူးမခံဘူးအလုံးဖြုတ်လိုက်ပြီးသွားတော့ဒီနေရာကျွန်တော်ယူလိုက်ပြီးကဲသွားပါမိုင်ရဲ့သွားပါတော့ဟဲ့ဟဲ့ဟဲ့ဘယ်လိုပြောဝင်သွားတာလဲရှာရဲ့ကဲလာရှက်နေတယ်မှာကိုကတပတ်နဲ့ချုပ်ပေးမယ်နော်လာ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 အောင်ဒီပါလေးနဲ့ချုပ်မိုင်ရဲ့ဘယ်ရောက်သွားလဲငါကိုကိုအလုံးဖြုတ်လိုက်ပြီကိုကိုနော်သူများမကြီးကိုမဟုတ်ပါဘူးကိုကိုပြောတာလေဟိုမကြီးလောရမဲ့အလုပ်တွေကိုကိုကလုပ်ပြီးယူထားလိုက်တယ်လို့ပြောတာရှာလီကကိုကိုရဲ့ဝယ်ဝန်းစားတွေလုပ်ပေးတဲ့အခါကျတော့ကိုကိုကလည်းပြန်လုပ်ပေးကြတာပေါ့သွားတိတ်ပေါ်တာပဲမပေါ်ပါဘူးကိုကိုရဲ့စိတ်ထဲမှာလေရှာလီကအချိန်ကြီးရှိနေတာဩရှာကိုပြောပြရအောင်မယ်ဒီနေ့လေကိုကိုကဖုန်းဝင်လာတာသိလားအဲ့ဒါကိုလာတော့ရှာကိုကိုကစားမယ်ဆိုပြီးဖုန်းလက်ဆက်လိုက်တာအန်တီနဲ့တူလို့မင်းတောက်ဖန်လိုက်ရတယ်ဒီမှာကိုကဒီမှာဘာလာလုပ်တာရှောက်ပြန်လာခေါ်လာလေပြင်ပြန်မယ်ဟာမပြန်ဘူးမပြန်ဘူးမပူစုမနှမုံသွားဆောက်ဖို့ချိန်ထားတယ်ဟာရှောက်လေကွာဒီချိန်ကြီးအဲ့ဒါနေအပေါင်းသိလို့တော့မဲ့လားဟာကိုကိုတော့သူများတန်ငယ်ချင်းမပြောနဲ့ပပူစုမရှောက်မုံလိုက်ကြွေးမလို့ရကဲကဲကဲသူလည်းကြည့်တော့လိုက်မစားနဲ့နော်ရှားလေးစားချင်တယ်ဆိုလို့ရှင်ကိုကိုဝဲကြွေးမယ်အကုန်လုံးကိုဝဲကြွေးမယ်နော်ဟာမရဘူးမရဘူးမရဘူးပူစုမနဲ့ပဲသွားပါပဲဟာတဆိတ်ချီဒီပူစုမပဲသွားသွားပါပဲတော်မှာဆိုကူကူလေးလိုက်မယ်ကူကူလေးခေါ်လို့ပြန်လာတိတ်ပေါ့ဟာဟင်းနေရလဲစုံနေရပဲဘာစားပြီစားပါရှင်စားပါစားပါစားမယ်တားရောအော်မော်လေးတမင်းမစားတော့ဘူးလေဘာဖြစ်လို့လဲနေမကောင်းဖြစ်နေလို့တဲ့ဟာလာသမီးအော်ရှာလဲမေးကြည့်မိဘူးလေလေဖမ်းတင်းဘာအဲ့ဒါဆိုလဲတော့မေးကြည့်လိုက်အောင်လေတမင်းစားအောင်မလားလို့နော်
ူရှားလေးကလေးပါတယ်ဟုတ်အဲ့လိုမကြင်ရဘူးလေရှားလေးဟိုရှားလေးအရင်တုန်းကလေဟိုဘလူတွေပဲချင်းချင်းကိုကူကဘာမှပြဿနာမရှိဘူးခွလို့တယ်နော်ဟိုဒါပေမဲ့ဒီကိစ္စယူတော့အဲ့လိုကြီးမကြင်ရဘူးရှားလေးလေးပါမကြင်နဲ့နော်အဲ့လိုမကြင်နဲ့တို့မနေရသူဘီလို့အနိုင်ကျင်နေရဲစကားနိုင်မယ်ရဲစကားလည်းလို့မရဘူးလေဟိုရှားလေးနဲ့ကိုနေရဟိုတရားဝင်လက်ထားတယ်လင်မရလေအဲ့ရဲစကားတော့လည်းမလို့ရပါနဲ့မရဘူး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 ရဲစကားနိုင်လို့မရမင်းမေကိုနိုင်ပြောမယ်ဟာဘယ်လိုတိုင်လို့မရဘူးရှာလေပူစိုးကမကိုဒီကိစ္စဆိုတော့သူများကိုလိုက်ပြောမှာမဟုတ်ဘူးရှာရဲလေးပါပါတယ်နော်၎င်းငုံဝမ်းချစ်လို့ပါနော်ရှာလို့လေငုံနေနော်မရဘူးတိုင်လို့မရဘူးငုံပါတယ်ဆိုရင်ဘာလို့အဲရမ်းမော်ပါလဲတိုင်မင်းတို့ဘာလို့ဖြစ်နေကြတာလဲအဘေဘာမှမဖြစ်ပါဘူးဘေဟာသမီးရဒီလောက်တော့ငိုးနေတော့မစ်တော်တော်များဖြစ်နေသလားကွာဟမ်အဘေဘေဟိုတာဘာမှဖြစ်တော့ဘေဟိုသာနေကောင်းဝင်ပါဟိုကျွေးပါလေထွက်တော့လေဟိုတက်တာဝိုင်းတက်တာဝိုင်းယူလေဟဲ့ဘယ်လိုလဲသမီးရငိုးနေတာလဲဘူးဘေဘူးငိုးလာမမှုဘေဘူးလေရှားလေးရလေဟိုဟာဖြစ်တာဟိုအေးအေးညော်နေပြီဘေ तू ဟောက်တာဟောက်တာအဲ့ဒါဘယ်ပြောငိုးတယ်ဆိုပြီးတော့နာကြားမလာဖြစ်လိမ့်မယ်အိတ်ကျော်နေအိတ်သွားပြီအေးမင်းတကယ်သက်သာရနော်တာအားတကယ်သက်သာတာဘီဘီတာတကယ်ကောင်းဟိုင်ကောင်းဟိုင်ဘာမှဖြစ်တော့ဘူးအေးသက်သာဆိုလို့ပြီးတော့အိတ်ကျတော့အိတ်ကျတော့နော်ဟုတ်ကဲ့ဘီဟုတ်ကဲ့ဟုတ်ကဲ့ကလာပြောလာကြလားအိတ်တော်တယ်အိတ်တော်တယ်တွေ့လားတမမုန်းနေတတ်လို့ရှင်နော်အကုန်သိကုန်နေမယ်အေးရောအေးရောလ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 ာဟုတ်ပြီနော်ဆောင်ခေါ်ပြပါ။ sorry เนาะ။ဘောဆယ်ကနာတယောက်ထဲလာ။အခုချိန်ကြီးတော့တယောက်ထဲပါလေ။ဟုတ်ပါဘူး။အဲ့တော့မိတာမဟုတ်ဘူး။ဟို shopping ထွက်လာတာတယောက်ထဲလာလို့နေတာ။ကျမကမိဘအုပ်ထိန်မှုအောက်မှာနေတာလေ။အဲ့တော့မိပါ။အော်အဲ့တော့ဒီဘက်ကမိမဆုံးမဖမဆုံးမရေပေါ့ဟုတ်လား။ဟိုးဟေးဟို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 းခွေခွေခွေနေပါဦးเนาะ။ပြောတာ။အော်ဟမ်ဟမ်။ဆုံးကြပြန်ပြီเนาะ။သတင်းတွေကြားပါတယ်နောက်ဆုံးကြတော့လဲဒါပါပဲဖြစ်တဲ့လူမလို့ဖြစ်သွားတာလေမနာတော့မရှိပါနဲ့မောင်နေတရမင်းထိန်လာတော့ဒီတစ်ခါဆိုရင်တော့ငါတန်ကြီးကမှမဟုတ်ဘူးဒီမှာတလက်စားတယ်နဲ့မင်းတို့တည်အောင်ပြောပြလိုက်အောင်ဘာသမီးရလဲမချခင်မှာနိုင်ငံခြားသွားတော့မှာနော်ဟိုကကုမ္ပဏီကြီးရဲ့ MD တယောက်နဲ့လေငါကလေး English လုပ်တာဟာကောင်းပါတယ်ဒီကောင်းပါတယ်အဲတော်ရုံတန်ရုံတော့ညစီတဲ့ကိုတိုးဖို့မတိုးတာလာပါသမီးရဲ့ဒါလေးသစ်သစ်လေးတွေပါသစ်သစ်လေးတွေပါအောက်ပိုက်လိုက်အောက်ပိုက်လိုက်အဲ့ဒါငါ့ကိုလောက်တာတော့နော်အောင်းနေသူလားငါ့ကိုလောက်တာနော်ဒါတော့မရဘူးနော်ရှောရအောင်ဒါရောရအောင်ဘာလို့လဲဒီလူစီပုတ်ရည်ကြီးလဲဆိုရင်ဘယ်လိုလုပ်မလဲလဲမသိပါကိုကိုတွေ့လားကိုကိုကြောင့်ရှားဆော့ကားခံရဟိုရှားရယ်ကိုကိုကဘာလို့လုပ်လဲကိုကိုဘာလို့လုပ်လဲဟာကိုကိုဘာလို့တော့နှုတ်ဆက်လဲဗာလဲကိုကရည်စားဟာမပြတ်နိုင်ဘူးဟုတ်လားမဟုတ်ပါဘူးရှားရယ်အခုလိုမျိုးရုပ်တရည်ကြီးမနေ့ကျင်းဆိုင်တွေ့တဲ့အခါကျတော့လေဟိုမိတ်ဆွေလိုမျိုးနှုတ်ဆက်မှာကောင်းမှာပေါ့ရှားရယ်မိတ်ဆွေဟုတ်လားတစ်ချိန်တော့တမွန်းနဲ့မွန်းနေပြီးတော့အခုချက်ချင်းမိတ်ဆွေဆိုပြီးစိတ်ကိုပြောင်းလိုက်နိုင်တယ်ဖြစ်နိုင်မှာမလားကိုကိုโอ้ဖြစ်နိုင်တာဗောရှားရဲ့ကိုကရှားလေးနဲ့ပတ်သက်ပြီးတော့မှကိုကိုရဲ့စိတ်ကိုပြောင်းနိုင်သေးတာပဲဘယ်လိုပြောင်းနိုင်တာကိုအရင်တော့ကကိုကရှားကိုချစ်တဲ့အချက်နဲ့ကိုကရှားလေးကိုလက်ထပ်ပြီးတော့မှချစ်တဲ့အချက်အဲ့ဒါကိုမတွေ့ဘူးလေရှားလေးကဘယ်လိုမတွေ့อ่ะခုချိန်မှာလေကိုကရှားလေးကိုကြည့်နေအသေးလေးရှားကိုကိုက်ဖိတ်ရအောင်ကိုက်ဆွဲပြီးရှောင်းချစ်တာဟုတ်လားရိုက်ချစ်တာဟုတ်ပါဘူးကိုက်ဆွဲဟာ
နေသူကငါတို့ခီးတော်နေတဲ့ချိန်မှာမိအောင်မြင်သွားပြီဟဲ့လားဆိုပြီးတကယ်ကြီးဟာတို့ရေဟာဟာရရရဟိုမိအောင်မြင်မှုကငါတို့ကခိုင်းလို့ကော်ဖီတစ်ခွက်စန်းဝစ်တစ်ပွဲတော့မရတော့ဘူးနော်ဟုတ်တယ်ငါတို့ဒီနေ့ညဘလချောင်းနိုင်လို့ပြရမယ်ဟိုဘာချောင်းလို့ဆိုအေးဘာချောင်းနိုင်ဘာချောင်းနိုင်လို့ပြရမယ်အားမစိတ်ဘူးတော့ငါတကယ်ကြီးတွေအတွက်ဒီနေ့ညရေမီအစုံခါရေမီစုံလေးပေါ့လေတကြိုမှာတကြိုမှာဟေးမဟုတ်လေတကြိုမှာတော့မလုပ်ဘူးခဲ့နောက်တာပါကလည်းအော်ဖုန်းလာဖုန်းလာအဲ့လဲဟုတ်ကဲ့ဘေဘေညာဟုတ်လားဘေဘေဟုတ်ကဲ့ဟုတ်ကဲ့ဟိုတားခုချင်ပြန်လာခဲ့မယ်နော်ဟုတ်ကဲ့ဘေဘေဟုတ်ကဲ့ဟောက်နေရှာလေးနေမကောင်းဘူးရှာလေးနေပါပြန်ပြန်ပြန်ပါဟုတ်ပါလေချောင်းလေးပါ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 လေချောင်းလေးရှာရှာနေမကောင်းဘူးဆိုတာဘာလို့လဲဘာလို့လဲပို့ပြောရှာဘယ်ဆက်ပါပြလဲဆိုင်နေမှာဟောဆိုဘာဖြစ်လဲ။ဟောဘယ်ပြည့်လဲရှင်းနေရှင်းနေပြန်ပြီ။အဲ့ဒီပြောပါဦးဆိုင်နေမှာဟောဆိုဘာဖြစ်လဲ။ဟာအဲ့ဒီလည်းရှင်းနေပြန်ပြီ။ကဲဘတ်တဆိုင်ေခလေးလွတ်လွတ်လပ်လပ်စကားပြောပါစေ။ကိုလိုအိမ်ကနေသွားထိုင်နေအောင်လာလာလာ။ဖမေဟုတ်။ကဲအမေလာဖို့လေဘာလို့လဲမယုံဝင်ပေါ့မယ်လာ။ဟုတ်အနိကစောင့်ရှောက်မလီကူမစောင့်ရှောက်မလဲလာ။ရှာဘာဖြစ်ကြလဲရှာရဲ့ဟိုမလူကြီးကြလဲအပြင်ကိုထွက်သွားကြပြန်ပြီရှာဘာဖြစ်လို့လဲ။အော်ဟိုရှာစာကြက်တာတွေများပြီးတော့ပန်းများပြားနေလားလဲ။ဘာမှလာပြောမနေနဲ့။အရှင်းကြောင်ဖြစ်တာ။ဟောရှာလေမဖြစ်နိုင်တာ။ဟိုကိုကြောင်ရှာလေးနေမကောင်းဖြစ်တယ်ဆိုတော့ဖြစ်မှာမဖြစ်နိုင်တာဟိုဘာတွေပြောနေရလဲရှာလေ။တော်တော့နော်။သူများမိမျိုးတုံနဲ့အနိုင်ကျင့်နေလို့ကြီး။ငါဘိုက်ကြည့်တယ်လို့သူလည်းဘိုက်ကြည့်ပါသေးတော့ဟင်ဘိုက်ကြည့်နေတာဟာဆက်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 ဘိုက်ကြည့်တာဟာဟိုလိုလားရှာရဲ့ရှာရှာကိုတကယ်ပြောလားရှာလေရှာဟိုအဲ့ဒါရှာဘယ်သူကပြောရလဲဟင်သူများလာမင်းနေနဲ့ပြန်ဝပြောသွားနှစ်လားရှိပြီနှစ်လားရှိပြီတက်တာတော့ရှိနေပြီဟောတာလိုက်တာရှာရဲ့ဟိုရှာဟိုဆောင်ခရပါလေပေါ့ရှာရဲ့ဟိုရှာတဲ့ခါလေကိုကြည့်မရစေဟဲ့ကိုလေဟောရှာရဲ့အဲ့လိုပြောပါလေဟိုကိုစီပြေးလို့လည်းထားရဲ့ဟိုလေးကလည်းတော်တော်များပါလေကိုကြည့်မရစေရှာရဲ့ဟိုဒီခံစားမှုရဲ့လေကိုဘောပထမဦးဆုံးစားပြီးခံစားရဲ့ခံစားမှုလေးရှာရဲ့ဟိုအဲ့ဒါလေးတော့ကိုအပြည့်ပေါ်ပြပါရှာရဲ့တော့ကိုတော့မှာပါလေဟိုဆောင်ရိတ်ခွင့်လည်းတော့ရှာသိမ်းပါလေနော်ဆောင်ရိတ်ကိုဟိုရှာဆောင်ရိတ်ခွင့်လည်းပါကွာကိုရှာမဖယ်ကိုဖယ်လိုက်မှာနော်ရှာခဲကွာရှာလေထားပါဦးရှာရဲ့တကယ်နားမလည်ရှိဘူးဟာရှာပြောပါဦးရှာတကယ်ရှိနေလားရေကိုဘာသာလိုက်တာရှာရေကိုပြောလိုက်တာပြောပါဦးရှာရေရှင်တိုက်ပြောင်နေနဲ့ရှာလုံးဝမပြောဟာဘာဖြစ်လို့လဲရှာရေဒီကလေးရှာလုံးဝမလို့ချင်းရှာဘယ်လိုပြောလိုက်တာလဲရှာရေကြားတဲ့အတိုင်းပဲလေဒီကလေးကရှာလုံးဝမလို့ချင်းမနဲ့ရတဲ့ကလေးလုံးဝအတိမတ်မပြုတ်နိုင်ဟာရှာရေဘယ်လိုကြီးပြောနေတာလဲဟမ်ရှာလေအလိုလိုတော့ပြောပါလေရှာလေဒီရင်သွေးလေးကလေကိုကူးနှစ်ယောက်အတွက်တကယ်အစ်အမရတာလေရင်သွေးလေးပါအဲ့ဒီရင်သွေးလေးကိုအတိအမပြုတ်နိုင်လို့ဆိုစကားကိုတော့မပြောပါနဲ့ရှာလေကိုကူးဘလို့မှခံနေမရှိလို့ပါကိုကူးတောက်ပတ်ပါတော့ဘာလုပ်နေလဲအဲ့ဘော်ထိတက်ပြီဘာလုပ်နေလဲလားဟမ်အဲ့
องนี่แหละมาดิเนี่ยกะลีตะแกชิล่ะมิชิล่ะตีเจมาอ่ะมาลงเนี่ยโทชะเนี่ยโอ้ดุ๊กก็บาเปดีบอดี้แต่ล่ะมิชะเอ๊ะเซ็นเซ็นกูเซ็นเซ็นมิเซ็นมิเร็วๆๆๆๆดาบิพี่พี่ชอบพี่พี่ชอบฮะตุ้ยนะมายีหนี่เลยอีเว้ยชะเอ๊ะชะๆๆดีบอดี้เนี่ยแต่เลยลูกว่ะบลูแมทพี่พี่ดูตัดกว่ะฮะโอ้ยีดิเนี่ยกูจี้จี้เลยดิแช่กูแช่กูแช่กูอีซะพี่ๆเนาะพี่ๆเนาะพี่ๆเนาะจ้ะแช่กูพี่ๆจ้ะจ้ะกูอ่ะโอ้ดูดิขอดิกูบอดี้จ้ะบลูเนี่ยตัดตัวอะไรไม่รู้กว่าล่ะๆๆๆโอเคพูดน่ะซิๆๆๆซิเดี๋ยวจ้ะซิตะคาได้กว่ากูลุกจริงๆจ้ะมาท้ายแต่เนี่ยบ่ลุกกว่าเนี่ยสอโฟบอดี้ยောက်ตัดตัวดิเนี่ยอ่ะบ่ลุกตาเลยกูกว่าล่ะแม่ก็เลยจี้อยู่ห่าวหึแกคลีบิโอจีราหมูเนาะแกกูโดดแตตทูเนี่ยอ่ะตูเนี่ยไอ้เมียวเผ็ดซี้ล่ะกูมาแล้วไม่ป้อบ้ายเนี่ยเนาะชาอะห่าห้วยละแตตบ่ามัดเนี่ยชาน้องไม่รู้อ่ะโดนแล้วชิน้องไม่รู้ป่าวน้องไม่รู้ป่าวเนี่ยชาเอ้กูกูสิทธิ์ดิปูไล่ตามาเอวินมาเอวินเฮ้มองเลยบ้าเลยมองดิเฮ้มองเลยลงมานี่เนี่ยธรรมชาเบยออกยောက်เนี่ยติล่ะเฮ้มองเลยไปผัดท่าอีลิโอ้อะห่ากูตื่นมาหมูมาจ๊ะชาจ๊ะโหบอดี้แตเนี่ยจ๊ะเอ้กูมายินจีเนี่ยฉ่อเมี้ยนเล่นๆอยู่จนมาตุ้ยเอ้กูฮะแม่กูตัดพี่แล้วโดนเนี่ยโทเนี่ยอ่ะขะแม่บาลงเลยไอ้แน่มาฮะไอ้ลงไปชุบตาเนี่ยเลยตู่เป็ดฉิเลยขะหน้าเป็ดตัวละบาฮะตะมาดีไอ้ดีลงมาดิช่าอเยจีลงมาเนาะไอ้เอลงเนี่ยอเยไม่จีอูไอ้เอลงดิด้วยลงไปดูไม่ชิวส่วนเลยรอบเดียวแท่งหน้าไล่เนาะรอบตะกาช่าโหแม่ฉิเป็ดตัวแล้วยูไม่ใส่ตาเป็ดตัวแล้วจอมันไม่ยินอูเนาะตานับซ้อมเนี่ยขึ้นมาสิอีบาเฮ้อีบานี่นี่อะไรนี่อะไรนี่มาตลอดโอเคจ้ะอย่าอย่ามาช่วยเนี่ยแล้วกูส่งให้เลยจ้ะฮ่าๆซีโน่มาเลยคลีนอูจ้ะตลอดๆไปๆไปๆไปยาไปยาตัวมันจู่ไล่ตานี่ว่าแล้วตลอดโปมาเลยอีชิชามาก่อนนะฮะคลีนๆเนี่ยยังชิบก่อนล่ะเว้ยเนาะชาโหกูกูตัวเลยไอ้ลูกชิชาก่อนนะคลีนๆมวยไปเนาะอืมโหลจริงกว่ากูมวยป่ะเฮ้โอ้ชาเอ๋บลูပြောเลยล่ะเนี่ยกูกูอ่ะมวยลงมาไม่อ่ะล่ะอ๋อไหนมันตะคู่เหรอชิเดกูกูเนี่ยชาเนี่ยไม่อยากป้องอยู่แล้วทีนี้ชิชาก่อนนะคลีนๆอันตรายมวยลงอย่าเนาะชาเออมามวยจะมาอูดีใบแท้คลีนอ่ะมาไม่โหลจะมาอูสุนี่มาชาเอ๋ไอ้สกาวคราวหน้าไม่ပြောหรอกนะกูกูไม่ใจหูว่ะชาลีอ่ะอู้ลอลอเซมมาอูเมยวยเนคุมเมซองได้ก็တော့นี่แกเซมวยดีล่ะไปဖြစ်มาว่ะชาเนาะไอ้สกาวคราวหน้าไม่ပြောหรอกเนาะเล่นมาเลยเนาะแม่ลีเชนซาลุยาบีลาบีมาดิเชนเอ้ยซาลุยาบีลาบีชิเนาะฮะแม่ๆๆไล่ได้ชาๆฮะบาลุดาเลยอะล่ะบาลุดาเลยดาบาลุเนี่ยแหละชิไคม่งนี่ซาม่งเลยฮะဟာမိုင်းဘာဖြစ်လို့ဓာရီဝယ်ကျွေးတာလဲသူစားနေလဲဆိုလို့တပွဲလဲဝယ်ကျွေးတာဟာတပွဲလဲမကျွေးရအောင်လေရခိုင်မိုးတွေဆိုတာကြမ်းခင်းကြောဝါစားပူလောင်ပြီးတော့ဆက်နေတာမြုပ်သီးတွေရောဟာတံမြန်သီးတွေငပြိုင်ရောရှုပ်ချက်ကိုခတ်နေရပြီဒါမတည့်ဘူးလေကိုဝင်ဆောင်အောင်ဓာရီမကျွေးအောင်ဆိုတာမိုင်းခိုင်တော့မသိဘူးလားဟာပြုံရွယ်ပဲသိဟာကိုကိုရဲ့မိုင်းရောအဲ့လောက်မအော်ပါနဲ့ဟာအော်မှာပေါ့ဘာလို့ဓာရီသူဝယ်ကျွေးတယ်ဒါဝယ်မကျွေးရဘူးလေရှာစားချင်လို့ဝယ်ခိုင်းလိုက်တာလေရှာကတွင်းပြက်တွေလို့ဝယ်ခိုင်းလိုက်တာလေတော်တော်တော်ကတွင်းပြက်တွေလည်းမစားအောင်နော်ကတွင်းပြက်တွေတပြက်ချွေးမယ်ဒါမစားအောင်ကြောက်ကြောက်ကြောက်တိတ်တိတ်တိတ်ကျွန်တော်တခုမှမမြင်ဘူးနေနေသေးတော်တော်တော်ပြီးတော့ဗျာအေးပါအေးပါရှာရှာရှာမလုပ်နဲ့ရေးဆိုင်ရဲ့ဘာလို့လို့ခေါ်ရလဲမလုပ်ပါဘူးလုပ်ပါလုပ်ပါပဲစားရနာနဲ့စားလို့မရဘူးဒီဘက်ထဲကလေးတမ်းပစ်တာရှောက်တယ်သူမရှိမှလည်းအေးပါဟာရှာဘာလို့ရှောက်ပြောနေလဲရှာရဲ့မပြောရဘူးကွာမပြောပါနဲ့ရှာရဲ့ကိုတောင်းမှာပါတော့အဲ့လိုမျိုးမပြောပါနဲ့ရှာရဲ့ကိုကစိုးရင်လို့ပါရှာရဲ့ဟဲ့သူရဲ့ဘင်းနဲ့ပြည့်လဲငါတို့မှအခုပဲပြောလိုက်ရအခုပဲစိတ်ညစ်လိုက်ရနဲ့စိတ်ထဲမှာကနာအောင်မငြိမ်ပါဘူးကွာအေးကွာငါတို့လည်းမင်းနဲ့နေတာကြာတော့တရားတော်ရတော့ဟောမနှုတ်ကြပါနဲ့ကွာငါတကယ်စိတ်ကြီးခိုက်နေတာငါတို့တယောက်ရဲ့ရုပ်စက်တည်ရှင်သူလေးရပြီဆိုပြီးတော့ခါဘောကတခါမှမရှာခဲ့ဘူးခါစားချက်မျိုးတွေကပျော်နေခဲ့တာဒါပဲအဲ့အချိန်ခဏလေး
တိုင်းရဲ့ရှင်သေးဘူးမလူချင်ဘူးဆိုရင်ရှားရဲ့စကားတစ်ခုနဲ့အတိလောက်တယ်ကွာသူကလေးလေးတယောက်လို့ဘလို့ပဲစူးစူးကခံနိုင်တယ်ကွာဒါပဲဘာရဲ့ရှင်သေးလေးကိုအပြစ်ကပြစ်မပေးတာကွာဟောဒီတော့ထိတယ်ကွာဘာရဲ့ရှင်သေးလေးကိုလူကတခုခုပြပေးလိုက်ပါလားဆိုတဲ့စစ်ကဟိုတချင်လူချောက်ရတယ်ရတာ။ပြ။ဆေးရ။ဟုတ်လား။အဲ့ဒီဘာဖြစ်လို့လဲ။ဦးရှာဘာဖြစ်လို့ဆေးရရပါ။တာ။ဆေးအေးထားပြီးနားထောင်နော်။အန်တီပြောပြမယ်။ဟုတ်ကဲ့ပါ။ဒီပြောပါ။ဒီရပါတယ်ဒီကျွန်တော်ပြန်ပြောပါနော်။တမီးလေးရလေ။ခါတိုင်းလိုပဲအိမ်လာနေကြအတိုင်းလာတယ်။ပြီးတော့သူပစားတွေကြာရက်ွက်တဲ့ဟို။တွားမယ်ဆိုပြော။သွားလေအတရလေးမအေးဝင်းကိုလည်းထည့်ပေးလိုက်ပါတယ်သားရဲ့ဒါပေမဲ့တမီးရဲ့တငယ်ချင်းပူစူးမှပြန်ပြီးပြောပြတာတော့တမီးနဲ့ပူစူးကကလေးကြီးကစားနေတဲ့ဘုံလုံးဝင်းနားမှာရက်ပြီးတော့စကားပြောနေကြတယ်တဲ့တမီးကတော့ဝင်းမစားပါဘူးအဲ့ဒီအချိန်မှာဟိုကလေးကြီးကန်လိုက်တဲ့ဘုံလုံးကတမီးရဲ့ချက်ကောင်နားကိုရောက်လာတယ်တဲ့ကလေးကိုဘယ်ဘယ်လေးကလေးဘာဖြစ်တော့နိုင်လဲအကြီးအဲ့ဒီကလေးဘာဖြစ်တော့နိုင်လဲကျွန်တော်ပြောပါအစီယုံကအမြင်လိုက်လာခဲ့ပါတာအင်းအမြင်ဆုံးလိုက်လာခဲ့တော့ဆက်တူတူလာဆိုတာညလို့ပါအော်ရပါတယ်ဟာလေးကိုဒီစီယုံကိုရောက်နေတဲ့ဟိုရှားဆိုတဲ့ဘီတီရဲ့အခြေအနေလေးကျွန်တော်သိချင်လို့ပါအော်ဘောရှင်းဖြစ်နေတဲ့လူနာကိုပြောရလားဆရာဝန်ကြီး operation လုပ်နေပါတယ်အဘောရှင်းဖြစ်သွားတယ်ဟုတ်ပါရဲ့ဟုတ်ပါရဲ့ဆုံးဆုံးမှနေလာတမီးကနားမမထောင်နဲ့ဒီနေ့နေ့တစ်ချိန်ချင်းမှာဒီလိုဖြစ်လာနိုင်နေတယ်ဆိုတာမိမိကကြုံမြင်လို့တမီးကိုပြောနေတာတမီးကနားမထောင်ဘူးဟုတ်ပါတယ်မမေရှားတိပါပြီရှားမမတိပါပြီရှားလေကိုကိုရဲ့အချက်တွေနဲ့မြစ်တာတရားတွေကိုတမိုးမထားရမဟုတ်ပါဘူးမမေရှားမဆိုးစရာဆိုလို့မမေနဲ့ကိုကိုနဲ့ပဲရှိတာလေအဲ့တော့စုံနေခဲ့မရပါ
ชามโซ่แล้วว่าอย่าตะแกงนอนหน้าอย่าบ่พี่ไม่กูก็เลยเปลี่ยนชาไปว่าเนาะตุ้ยเอาชาไปว่าเนาะลูกเนาะเอ้าโกหอมล่ะเลยตุ้ยตาโหไล่ชาเลยนะเว้ยเนาะตะมีเนาะหมูๆเนี่ยตะมีเลยตะหลอกที่งูมลีวาเนี่ยกวยเต็บไม่ใช่หรอกลุกตัวได้ก่อนเปลี่ยนลามางาเนี่ยตุ้ยมั้ยตุ้ยมั้ยที่กองเนี่ยงาเนี่ยเลย ชาดำมามาเนาะกูก็คู่หลอกตัวเลยชาดำพี่อ่ะวะกูก็มาพาพี่มาไม่ใช่ว่ากูก็บ่มาไม่หลอกมานะเนาะชาดำมามาเลยเนาะกูบ่ไหวเคลียร์เนี่ยเราใส่ที่ไหนได้จริงมั้ยใส่กูนี่ไม่ชอบทาบาสิจม่าเลยตะมี้เลียวเผาะๆนี่ไปตะมี้ตะมี้ตะมี้งูนี่แหละ ยิ่งลุ้นเชื่อเต่าเดียร์สุดาโชว์มาเลยว่ะงาสิ่งยิ่งเนี่ยก็ไม่เข้าหูว่ะงาตัวเดียวกูพิวพิ้งเปลี่ยนเลยไปเจอแล้วงากูมาตกข้าแข่งเลยนะเรางากูเรียนเพี้ยซีลุ้นไม่ยากเฮ้ยงั้นเองงารู้ว่าไม่เอาเพี้ยซีนี่นะมันไม่เข้าด่าเอ้ยบาบ้าเลยไม่ขนาดตัวตัดตัวพี่ซีพี่ด่าเฮ้ยงาขนาดจะพูดเรื่องดีนะมันไม่เข้าหูกว่า อาชาเนี่ยตะตะลงก้าวหมดด้วยยีเหวยพี่รอมาลุ้งนี่ล่ะตีเลยเลยเมช้าโหยังฉิดเลยสรุปงารู้ตีเลยดาใบแม้อะคู่เมคันซาเนี่ยวีดนาริตะตาอ๋อสรุปงารู้อ่ะซีซั่นไปล่ะเอ้ยบากว่าเมนูนี่อะคู่ลงงาด้วยอาสาๆอย่ากูนี่ไปเซนซ่าไปล่ะเจซุยังเต็มมาเลยดาใบดิชะกูก็ไม่ต้องไปอ่ะสิ มิชาลีบอกว่าท่านเนี่ยเสียนอนทุกข์จังอาคุลุคันซาเนี่ยอาเจนัดเดอเฮ้ยฮอบบี้อะไรส่วนเมื่อวานเราไม่เห็นเมื่อคุลุพิจารณาเกลือมิชาลีฮะเมื่อชิชิมิตรารู้น้าเลนีบิสุยเมื่อบาลูเอง งาอันนี้แทบปูสิจนะตู้จังงาเย็นเย็นด้วยเลยอ่ะเพียงสิสงสงตัวอย่างเลยไอ้เราบาเน่มาอาสาทูลุไม่ใช่ไหนวะเฮ้ยไอ้เราเว้ยงาตู้บอกมาท่าเลยมิตรตาเดียร์เลยบัลลูมาอาสาทูลุไม่ใช่ไหนงูสุดาตู้ที่สิจนะไอ้ไอ้ตัวที่แทบปูเนี่ยดุขะเลยกูเลย อาการสาหัสเลยนี่ดูว่ามีมิชาบอกไอ้เราที่เจ็ดตัวเลยเนี่ยเจ็ดแต่เลยเนี่ยลูกเราที่มาท้าเกี่ยวกับไอ้เราไม่คุ้มเส้นอะไรขนาดไหนเว้นเขาอย่างยังไม่เปลี่ยนเป็นไหนก่อนเดี๋ยวบอกว่านี่ดูว่ามิตรสุดาตัวเป็นชีบาร์เลยกว่าไม่มิชาลีบอกมา มิชาลีบอกมาเนี่ยตาเดียวท่าไหนกันล่ะมิชาลีบอกกันเลยตุ่นยีเร่ต้องเปลี่ยนมือเลยยานายมาสิไม่รู้สุดท้ายว่าอะไรกว่าเจ้าจะมาอะไรกว่าแค่คุณรู้สิรอเดี๋ยวเทมิชาลีจะเซ็นซานิบิอาสิกว่าเนาะโอเคไปเลยเอาต่อไป ชาบ้าอ๋อเอชาชาเปียวโอ้กูก็มาชื่อเลยสัวกูว่าน้องตื่นยังไม่ได้ฮะไม่ตื่นบ่อูชาเลยโอ้ตื่นมาเป็นชาอูเปียวมาบ่ตะแกเนาะอ๋อตะแกบ่ชาเลย
โอเลโกโนโนเลโกโกเนตุเอโซยชาเมียวနေပါတယ်လို့ရှားစီအမြန်ပြန်လာခဲ့ပါလို့ပြောပြပါနော်နော်ကိုနော်ဟိုရှားလေလိမ့်မာနေပါပြီလို့နောင်နာရနေပါပြီလို့ကိုကိုပြောပြပါနော်ကိုဝင်းနော်နော်အေးပါအေးပါစိတ်ကြပြောပြမယ်နော်ဟုတ်ကျေးဇူးတင်ပါတယ်အေးပါအေးပါအေးပါဒါပဲနော်ဟိုအန်ဒီကိုအိမ်နေဦးမောင်လားရှာဟိုအိမ်နေဦးမောင်လားခင်ဗျမဝင်တော့ပါဘူးကွယ်ဟိုအန်ဒီကမောင်တမီးလေးကမောင်နေတဲ့ဘက်ကြောင်တည်ကျင်လို့ပါဟုတ်ပါရဲ့ကိုမမရဲ့ကိုကိုတွေ့အောင်ရှာပေးပါနော်တနေ့မြကူညီပါကွယ်အန်ဒီတမီးလေးမလေးပေါ့ပေါ့မပိုင်းနဲ့နေစင်နဲ့မြလူပင်မနဲ့တန်းစိတ်ပင်မနဲ့တန်းကိုခံစားနေရပါတယ်ကွယ်ဟုတ်ကဲ့ဟိုစကြဟိုကျွန်တော်လည်းမို့ဟိုတို့တော့အမြဲတမ်းတွေ့အောင်ကူပြီးရှာပေးပါမယ်တွေ့ရတယ်လည်းအန်ဒီကိုအကြောင်းကြားပေးပါမယ်နော်အေးကျေးဇူးတင်ပါတယ်ကွယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့你的他那嘛他那嘛没有他了嘛没有他了没有没有他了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 没咩米莎莉ငါအေယောရောက်လာတယ်ဗျာဘာဖြစ်လဲရောက်လာတော့ဘာဖြစ်လဲမင်းကအန်ဝတ်ရကောင်းတာတခုอ่ะနော်သူမဒါလေးဒါလေးရရှိနေတော့မယ်ဟာဟဲ့အော်ရှင်ရောပြောသမားရှင်ရောပြောသမားရှင်ရောမင်းနဲ့ရတယ်ကိုဝင်ကိုဝင်အဲ့ဒါအဲ့ဒါလေးရှိတော့မယ်ရောက်ရောက်နေဘယ်တော့ပေါ်နေစကားကိုစင်ကြီးလေးပြောကြရင်ကောင်းမယ်ကွာဒါတော့ချာကိစ္စမဟုတ်ဘူးကွာရှာရကုန်ပြပြတ်ကြသွားပြီလေကွာမင်းတို့ကလေဟာအဲ့ဒါမင်းမလားအတိကတရားခံကမင်းမင်းမလားဟဲ့ဘာလဲငါဘာမှလို့လဲဒီမှာကြီးကိုမင်းစေးရုံကိုသွားတော့ကွာမင်းမီရှားနာမည်အပြည့်စုံပြောရင်မင်းလို့လားရှားဆိုတလုံးနဲ့မင်းတာလေဟုတ်တယ်အဲ့လိုနာမည်မျိုးကွာနာမည်တူရှိနိုင်တာပဲဟုတ်တယ်အေးအဲ့ဒါကြောင့်ဆရာမကတခြားလူနာနာမည်နဲ့မှားပြီးပြောလိုက်တာနင်ပါဘောအဲ့ဒါအတိကျပဲအဲ့ဒါအတိကျပဲမီရှားလေးဒီကောင်းအိမ်ကိုလာမေးတော့ကလေကိုဝင်လေးနဲ့ပြပိုက်လေးကဒီလိုပူပူလေးနဲ့သူ့မိဒေါ်တင်ဆိုင်တော့ပါတယ်ဟုတ်တယ်ဟဲ့ဘယ်လိုလဲဟောနောက်နေလားတကယ်တော့ဟောတကယ်ပြောနေတာမင်းကတော့သိရတော့ဟောတကယ်ပါကွာဆက်ပါတတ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 နင်းမင်းနဲ့ရတယ်ကိုဝင်ဟောတယ်ကွာဟောတယ်ကွာဟောတယ်ကွာဟာတောင်းလို့ရှိဟောရှက်စီငါသွားမဖြစ်ပါဘူးဟောတော့ဟာနေပါဦးမင်းကတော့ဟိုတတစားဆိုမင်းရဲ့ဒုက္ခတွေနဲ့မိရှားလေးရဲ့နောက်နောက်နဲ့လဲမယ်ဆိုဟဲ့တော့လေအဲ့ဒါတော့အရင်တော့ကဟာလေးမရှိတော့ဘူးဒီလိုဟာလေးရှိတော့အခုဒါလေးရှိပြီဆိုတော့ငါရှိမှဖြစ်ပဲမိရှားလေးနဲ့မှငါရှိတော့ဖြစ်တော့ဒါဖြစ်ပြီးအေးပါအေးပါမှန်တာပါမာရဲ့လိမ္မာရဲ့လာတာမင်းအခုလုပ်တဲ့လုပ်ရမျိုးဒါနောက်ဆုံးဖြစ်ပါစေနော်ဒါအိနာဦးစီကောင်းတယောက်လုပ်ရမယ်အလိုမျိုးမဟုတ်ဘူးကွာဟုတ်ကဲ့ပါမင်းလေဟိုတာတတ်တတ်ပါလေလေနောက်တစ်ခါဒါမျိုးဘတော်မှထပ်ပြီးမဖြစ်စေရတော့ဘူးဟိုပြီးတော့လေမိရှားကိုလည်းဒါအကြာကြီးမခွဲနိုင်ဘူးခင်ဗျမခွဲနိုင်ဘူးလို့ပဲသူများကိုအကြာကြီးပြစ်တော့ငါပြစ်ထားခဲ့ပြီတော့ဟိုဟုတ်ပါဦးရှာလေကိုကိုကလေအဲ့ဒီကိစ္စဟိုကောင်းစီချင်းနဲ့ရှိရချင်းနဲ့လုပ်လိုက်တာကိုကိုရှင်းပြမယ်နော်ရှာလေးရဲ့ပတိလေးကြာပြီးတော့ကိုကိုကစေးရုံကိုလည်းရောက်ပါဘောရှင်းပြနေတယ်မလို့ပြောတာကဆောင်းဝင်းအုပ်ကြီးရှိလို့ပါလေအဘောရှင်းပြပါလေအဲ့ဟိုကကိုကိုကကိုကိုဘာသာကိုကိုအထင်လွဲသွားတာလေဟုတ်ပါတယ်ဟိုဒါပေမဲ့ကိုကိုပြောချင်တာကိုကိုကရှာလေးကိုခွဲထားခဲ့ပြီးတော့ထွက်သွားတယ်ဆိုတာတယောက်နဲ့တယောက်နဲ့အနေဝေးတော့မှကိုကိုကရှာပုံမှာဒါတဲ့အချက်တည်းမြတ်တာလေရှာလေးကပုံပြီးမြင်နိုင်လာမယ်လေအဲ့ဒီအချိန်ကြာတော့မှကိုကိုတို့နှစ်ယောက်ရဲ့ခံစားချက်တွေကထပ်တူကြမှာအဲ့ဒ
ထိကတော့ကိုကိုရဲ့အချက်တွေကိုဟောရရှားလေးနားလေပြီးတော့လိမ့်ပါစေချင်တာအဲ့ဒါအထိကပဲရှားခုနားလည်နေပါပြီကိုကိုလည်းလိမ့်လဲလိမ့်ပါနေပြီဟုတ်ပါတယ်ဟုတ်ပါတယ်ကိုကိုသိပါတယ်အဲ့အကြောင်းလေးဟိုကောင်လေးပြောပြတယ်တိလာကိုကိုလည်းရှားနဲ့ခွဲနေတဲ့အချက်မှာဆိုအရမ်းလွမ်းတာပဲဘလို့မှလည်းနေလို့မရဘူးမယုံလားမယုံလို့ရှိရင်ဒီကောင်လေးပြီးကြည့်လားယုံပါရဲ့ကိုကိုရဲ့ဟိုကိုကိုရှားကိုကိုကိုခရောင်းမယ်နော်ဘာဖြစ်လို့လဲရှာ။ခရောကျွန်တော်ကိုဒီမှာပဲနေနော်။ရှာခရောမလို့နော်။ကိုကိုရှာကိုခွင့်လို့ပဲပါနော်။ဟိုရှာလေကိုကိုပေါ်မှာစိုးချင်တိုင်းစိုးလို့ရနေရနဲ့အဲ့တော့ကျိနေပြီးတော့စိုးနေခဲ့မိတာပါ။ဟိုရှာကိုကိုမချစ်လို့မဟုတ်ပါဘူး။ရှာလေကိုကိုအရန်ချစ်တယ်။ဟိုပြီးတော့လည်းလေကိုကိုနဲ့ရခဲ့လေးလေးကိုလည်းရှာအရန်ချစ်တယ်။ဟိုရှာသူ့ကိုလည်းဂရုစိုက်ပါရဲ့။ဟိုရှာလေးကိုကိုမကြိုက်တာရရှောက်ပြောပြီးဆိုရင်စိတ်ဆိုးသွားတဲ့ကိုကိုမျက်နှာလေးကိုအရန်ချစ်တာ။ဟိုအဲအကြောင်းကိုကိုခဏခဏစနေမိတာပါ။ဟိုနောက်မစတော့ဘူးနော်ကိုကိုနော်။ရှာတကယ်လိမ်ပါပါပြီ။ရှာနောက်လည်းမဆိုးတော့ပါဘူး။ရှာကိုကိုစိတ်ဆင်းရအောင်လည်းမလုပ်တော့ပါဘူးနော်။ကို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 ရှာပေါ်မှာထားတဲ့အချက်တွေကိုမလျှော့လိုက်ပါနဲ့နော်။ရင်တော့လည်းဝဲချက်ပါနော်ကိုကိုနော်ဟိုရှာလေကိုကိုခွဲသွားရင်မနေနိုင်တော့ပါရှာလေဘယ်တော့မှခွဲမသွားပါနဲ့တော့နော်ကိုကိုနော်ဟိုရှာကိုယုံပါကိုကိုရဲ့ရှာတကယ်လိမ်ပါပါတော့မယ်ရှာကတိပေးပါရဲ့ကိုကိုရဲ့နော်ရှာရှာလေအဲ့တော့ချင်မလို့ဘူးနော်ကိုကိုကလေရှာဘယ်တော့မှမလဲဘယ်တော့မှလည်းပြတ်သွားနော်ခုချင်းနဲ့စားပြီကိုကိုရဲ့ရှာလေဟိုရှာရှင်လေးလေအတူတူနေရမယ်နော်ကိုကိုတာလို့ကြအောင်ပြပြလို့လူကြီးတွေစိတ်နှောင့်ယှက်ဖြစ်ခဲ့ရလဲဆိုတာတောင်းလာပါတယ်နော်ပြပြလို့စုပြေခဲ့တယ်လို့ဘာလို့တောင်းယူနေကြတဆုံနိုင်လဲဖြစ်အောင်ပြပြလို့လည်းစိတ်မစင်ရအောင်တာလို့ရဲ့အင်အော်ကြီးလည်းตายาฉันมีได้ไอ้หนูนี่เล็บพี่อ๋อเราอกางซุ้มไปมาเลยตากรีไปไปเนาะเอ้ยบ่กว่ามีบ่าอยู่สิจ้างตาออกท้ายมีรู้เลยสิจ้างตามาบ่นี่ดูอ่ะไอ้ตะหลอกเปียวเสียกางเนี่ยเปลี่ยนม้าทุบโวอยู่กว่าดีโลดีไอ้นั้นมาแล้วต้องตัดแล้วน่ะเหมียวเสียอีกว่าโหดๆๆโหมะแต่ยาลิขึ้นตัวตะเนี่ยตั้วจ่ายไม่กางเลยกางไม่จ้องฮะไม่ใช่อ่ะไปตั้วจริงเหรอเนี่ยกระดาษเลยอ๋อ